ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်၁၈ရက်၂လ၆၁ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမနောပေါက်ကိုဝိပဿနာရှုပုံမှန်ထောင်တရားတော်လေယဘုကပရိစ္ဆသမုပ္ပါကိုဘုကပရိစ္ဆသမုပ္ပါအဲငါးမျိုးတော့ဖြင့်ဒကာဓမ္မတွေရှုရပါပြီတဲ့မျက်လုံးပေါက်ကဘောလာမျက်လုံးစိတ်ကိုဖြစ်ဖြစ်ရှုလိုက်ရင်ပရိစ္ဆသမုပ္ပါပြတ်တာပဲ။နားပေါက်ကနားစိတ်ကြားစိတ်ကလေးပေါ်လာရင်ကြားစိတ်ကလေးဖြစ်ဖြစ်ရှုလိုက်ရင်နော်။နှာခေါင်းစိတ်ကနာနဲ့စိတ်ကလေးပေါ်လာလို့ရှိရင်သူ့ဖြစ်ဖြစ်ရှုလိုက်ရင်ပရိစ္ဆသမုပ္ပါပြတ်တာပဲဆိုတော့ဩပရိစ္ဆသမုပ္ပါဒီဖြတ်တတ်လို့ရှိရင်လည်းလွယ်သားပါပဲဆိုတော့ပေါ်လာနော်။လေယာစိတ်ကလေးပေါ်လာရင်ဖြစ်ဖြစ်ရှိလိုက်တော့ပြိဿသမုပ္ပါဘယ်နဲ့နေကြပြတ်ထွက်သွားတာပဲတဲ့တခါစဉ်းစားပါဦးညီအစ်မကိုဘုံမရတဲ့စိတ်ရမ်းတဲ့စိတ်ကောင်းတဲ့စိတ်တွေကလည်းရှိသေးတယ်အဲ့ဒါတွေပေါ်လာတော့ဘယ်နဲ့လုပ်ပြဖြစ်ဖြစ်ရှိလိုက်တော့ဘာဖြစ်တော့ပြိဿသမုပ္ပါပြရင်နိဗ္ဗာန်ရောက်တာဘယ်လိုမှတ်ကြမလဲပြိဿသမုပ္ပါပြရင်နိဗ္ဗာန်ရောက်တာပဲလို့တရားဓမ္မတွေကမှတ်တော့နိဗ္ဗာန်ကိုရောက်ချင်နေတယ်ပရိစ္ဆေသမုပ္ပါပြတ်တဲ့အလုပ်ကိုမလုပ်ဘူးဆိုလို့ရှိရင်ဖြင့်ဥက္ကမောင်တို့ကိုကျိုးနေပေါ့မှန်ပါပါဒါပြန်နိဗ္ဗာန်ရောက်ချင်ပါလို့ရမယ်ပရိစ္ဆေသမုပ္ပါကတဲ့တရားဓမ္မတို့ဘယ်နှခုရှိပါလိမ့်မလို့မေးတော့ဘယ်နှဖြေကြ6ခုဒီနေ့နောက်ဆုံးပြပြမှာပဲဒီ6ခုကိုပေါ်ရကနေပြီးပေါ်တဲ့စိတ်ကဒါအနိစ္စဒုက္ခအနတ္တချဲ့ရရှုပြီးဖြတ်နေကြမယ်ဆိုရင်ဖြင့်နောက်ခန္ဓာဖြစ်ကြောင်းလာသေးရဲ့နောက်ခန္ဓာဖြစ်ကျိုးနောက်ခန္ဓာဖြစ်ကျိုးမလာတာဘာခေါ်ကြမယ်ဟောနိဗ္ဗာန်ဆိုတော့ဟောတော့နိုင်လို့မဟုတ်ဘူးလို့ရှင်းနေပါပြီဒါပြန်ကဓမ္မတို့နိဗ္ဗာန်လို့ခြင်းကိုပြိစ္ဆာသမုပ္ပါကိုဖြတ်ကြရှင်းကြနိဗ္ဗာန်လိုရင်ဘာလို့วะကိုပြိစ္ဆာသမုပ္ပါကိုဖြတ်ဆိုတော့ကိုဒုက္ခကိုရှုပြီးကိုဒုက္ခကိုရှောင်တာပဲလို့မှတ်လိုက်စမ်းကိုဒုက္ခကိုရှုပြီးအဲကိုဒုက္ခကိုကိုယ်ပြီးဆိုမှဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေနောက်ဒုက္ခတွေအတွဲလိုက်အပြုံလိုက်ဥက္ကမောင်ပြတ်တော့တယ်ဆိုတော့မှတ်လိုက်စမ်းပါအဲအလုံးစကားဓမ္မတွေဒီနေ့မနောဘောက်ကိုပြတော့မယ်တဲ့မနောဘောက်ကိုပြပြီးရှင်သန္တဇတ်သိမ့်နေရှင်သန္တဇတ်သိမ့်မယ်နေမနောဘောက်ကနေပြအောင်မယ်ယံပရိစ္ဆေသမုပ္ပါနော်ဓမ္မတို့ပါဠိတွေရွတ်နေလို့ရှင်အလုံးမနားလဲကြမှာမဟုတ်တော့ပါဠိကိုမျက်စောင်းထိုးပြီးဆရာဘုန်းကြီးကဓမ္မတွေဖြစ်စဉ်ကိုသာပြတော့တယ်မှတ်ပါနော်ဝန်းထဲမှာဒကာဓမ္မတို့မနှောကြည်မှန်ဆိုရဲရှိတယ်ဝန်းထဲမှာဝန်းထဲမှာဟရိယဝတ္ထုအကြည်မှန်ဆိုရဲရှိတယ်နော်အဲ့ဒီအကြည်မှန်ဒီဒကာဓမ္မတို့ရန်ကုန်မှာသားလေးရှိသားလေးဘက်ကိုတဲ့ပေးလိုက်သားလေးခင်တဲ့စိတ်ပေါ်လာဒါပြန်ဝန်းထဲမှာအကြည်မှန်ဟာသမီးစီလဲလိုက်ရင်သမီးကိုခင်တဲ့စိတ်သမီးစိုးရင်တဲ့စိတ်ပေါ်လာပြစ်စည်းဘက်လဲလိုက်ရင်ပစ္စည်းကြံကြတဲ့စိတ်ပစ္စည်းခင်တဲ့စိတ်မပေါ်ဘူးလားဒါပြန်ဒီမနောကြီးမှာတရားဓမ္မတို့သံဃာမှာဖြင့်အလုံးအများဆုံးလို့မှတ်လိုက်စမ်းမနောကြီးမှာပါပါလိုက်အလုံးအများဆုံးလို့ဘုန်းကြီးတရားဓမ္မတွေမှတ်စမ်းပါငါကလည်းတော့မောင်ကိုတို့မနောလို့ကအများဆုံးပါမနောလို့ကတရားဓမ္မတို့မိမချင်းမဲ့နှစ်ခုကလည်းတင်ပြီးဒီကလာသားပဲလှဲလိုက်သမီးပဲလှဲလိုက်အယောင်းပဲလှဲလိုက်အဝယ်ပဲလှဲလိုက်ပြီးကိုယ်တဏ္ဍာမှာအယောင်းကလှဲလိုက်လို့အမျက်ဆုံးဘောဝန်တာတဲ့စိတ်ကလေးလည်းကြီးမံဘောပေါ်လာတာအဝယ်ပဲလှဲလိုက်လို့ရှင်လည်းအဝယ်တက်သွားလို့ရှင်ဖြင့်အမျက်ဆုံးရမှာတော့ဝန်တာတဲ့စိတ်ကလေးကြီးမံမွန်ပေါ်ဘူးလားမှန်ပါဗျာအဲ့ဒါတွေးလုံးနဲ့လှဲတာဖူသေးကိုဖြင့်မနောစိတ်လို့မှတ်လိုက်စမ်းပါမှန်ပါဗျာဒါဖြင့်မင်းစားခမရတို့သန္တာနဲ့ဘုံရင်ကြီးမှန်ကိုလေးကောင်ဓမေစားခမရတို့တွေးယူရတဲ့ဓမ္မယုံကိုလေးကောင်ပဋိစ္စဆွဲမနောဝိညာဏမနောဝိညာဉ်စိတ်ဒီဝါခင်စိတ်မင်းစိတ်ပြင်နာစိတ်ဆွေရင်စိတ်ကြောင့်ကြစိတ်တို့ဒီတပြုံကြီးပေါ်ရကုန်ပြီ။သူကသာမဆိုးဘူးလား။ဟ
ဒီနေ့စိတ်ပေါ်ခြင်းနဲ့ပေါ်တယ်နော်။ကြောင်ကြတဲ့စိတ်ပေါ်ရင်ဆိုရင်လည်းစိတ်ပေါ်ရင်ပေါ်ပါဗျာ။အော်ဒီနေ့ကအကုန်ပေါ်နိုင်တဲ့နေရာပါလားဆိုတာကိုသဘောကျ။မှန်ပါဗျာ။ဒါဖြင့်ဒကာဓမ္မတို့တဏ္ဍမမျက်လုံးနားနာကောင်းကြရာကိုယ်စိတ်မနှောတို့တွင်ဘ ᱹ ရုအဆိုးဆုံးပါလေ။မှန်ပါဗျာ။မနှောအဆိုးဆုံးဆိုတာရှင်းရှင်းလင်းလင်းမှတ်လိုက်စမ်းပါဒကာဓမ္မတို့။ဘာအဆိုးဆုံးပါလေ။မှန်ပါဗျာ။အိပ်ပြောင်းနေတာမြတ်အိပ်မပြောင်းလို့တာဘယ်သူပါလိမ့်မနှောရနေပြီဒီကလာအဝေးမှာရှိတဲ့သာသမီတွေပဲလှဲ့လိုက်ပြီးစမဖြစ်စိတ်မချလည်းမချစိတ်ကလေးကဒီကြားတဲ့ပေါ်ပေါ်လာဒါကအဝေးမှာရှိတဲ့သာသမီမြင်ရတာမဟုတ်ဘူးနော်ဒီကမှန်ကြီးနဲ့သူ့ဘက်ကိုလှဲ့လိုက်ပြီးစမဖြစ်သူ့အတွက်စွဲရင်လိုက်တာကြောင်းကြလိုက်တာဆိုတဲ့စိတ်ကလေးကဒီပန်းပေါ်မှာအရေးတစ်ခွဲပေါ်လာတယ်လို့မှတ်လိုက်စမ်းပါဒါကြောင့်ဘုရားကဥက္ကမောဤမနှင်းစပရိစ္ဆာဓမ္မေဇဝိသရိမနောဝိညာဏဆိုတာမြင်ရဘူး။အဲ့တော့ခင်ဗျားတို့ဟောဒီမနောကြည်မှန်ဟာခင်ဗျားတို့မှာဘယ်နဲ့ဖြစ်နေသရုံလို့မေးပြရစီတော့နော်။မနောကြည်မှန်လေခင်ဗျားတို့ကမလှည့်တတ်တော့။သားပဲလှည့်လိုက်ရင်လည်းသားပဲလှည့်လိုက်ရင်ဆိုရင်ကြောင့်ကြတဲ့စိတ်ပေါ်လာဘူး။ဒါကသားဒါကခင်ဗျားတို့မှန်ဝန်းထဲမှာရှိတဲ့မှန်။သားပဲကိုလှည့်လိုက်အိရာရဲကနေလှည့်တာပါ။ခင်ဗျားတို့ကလည်းငွားနေလဲလဲကျင်နေနေရလဲသူကဖြင့်ဒီကြီးကထဲလုံးလို့ဒီပေါ်မှာပါရိသောအရေးကိုခင်းလာတဲ့ခင်းတဲ့စိတ်ကလေးကပေါ်လာတယ်။အဲဒီဘယ်အချိန်မှဆိုသူပေါ်နေတဲ့စိတ်မှောင်တယ်လဲပေါ်နေတယ်အလင်းတယ်လဲပေါ်နေတယ်။မှန်ပါဗျာ။ဘောကိုယ်ဒီစိတ်ကနေနေတယ်။ပေါ်နေတဲ့စိတ်ဆိုတော့ဆိုးဆုံးစိတ်ဆိုတာကသဘောကျ။မှန်ပါဗျာ။ကောင်းပြီဒါဖြင့်တရားဓမ္မတို့ယနေ့ပြောကျင်တာကဒဂရမတွေကိုအမရမသိစေခြင်းနဲ့ဘုန်းကြီးစေတနာကဒီမှန်အလှဲ့မလွဲစီနဲ့ရှင်းမလားရှင်းပါဘူးဒီမှာခင်ဗျားတို့ကအလှဲ့ကအမတန်လွဲတယ်သားပဲလဲလိုက်ရင်သားခင်တဲ့စိတ်မပေါ်ဘူးလားသားပဲလဲလိုက်ရင်သားကဖြုံးပြီးထားလို့ရှင်သူ့မကြည်သေးဘူးဆိုတဲ့စိတ်ကိုသမီးပဲလဲလိုက်ပြန်လို့ရှင်သမီးလေးရတော့လိမ္မာရေးချင်ရှိပါရဲ့ဆိုပြီးပိုးခင်တဲ့စိတ်ကလေးကိုမပေါ်လာဘူးဟင်ခင်ဗျားတို့ကခင်တဲ့ရုပ်ပေါ်လာတော့သာဥပါဒါကံမလာပေဘူး။သာမဲ့လဲနေတာစိတ်မချလက်မချဖြစ်တော့ဒေါသတောကပရိဒေဝဒုက္ခဒေါမနတဥပယတမလာပေဘူးလား။ဒါမှမှန်ကြီးလွဲတာနဲ့မှန်ထောင်လွဲတာနဲ့ဥက္ကမောင်ကြီးပရိစ္ဆေသမုပ္ပါဒ်ဖွက်ထွက်လာ။ဘာလို့ထွက်လာပါလဲ။မနာကြည်မှန်ကအထောင်လွဲနေရင်မကြလားဗာမြထောင်လွဲနေအဲ့တော့ခင်ဗျားတို့ကတဲခက်တာပဲမှန်ကိုမလှဲ့ရင်တည်းပဲလှဲ့လိုက်ပြီးဆုံးမဖြစ်ဘုန်းကြီးကစိတ်မချဒါရီတော့အာယုံလို့စိတ်မချပြီးဆုံးမဖြစ်စိတ်မချတဲ့ဒေါသလေးဟာတခါတည်းဟာတယောက်တို့အကြည်မှမပေါ်လာဘူးလားပေါ်လာတော့စိတ်မချတာဆိုတာဒေါသတော့ကမလေးဘူးလားအဲ့တော့ဒေါသတော့ကပရိဒေဝဒုက္ခဒေါမနတာဥပါယတာသူနဲ့တွေ့တဲ့အဝိဇ္ဇာသင်္ခါရတွေနောက်ကဥက္ကမမဆက်ပေဘူးလားဆက်ပါအဲမကောင်းတဲ့နေမောင်ကြီးတို့ဘယ်နဲ့ကြောင့်ဒီပရိစ္ဆေသမုပ္ပါဒ်ပေါ်လာပါလိမ့်မလို့လက်ပယ်ရှာကြပါစို့တရားဓမ္မတို့နော်မှန်အထောင်လွဲလို့ဘယ်လိုမှကြမှန်အထောင်လွဲလို့ဆိုတော့ကျေနပ်ပါဘူးဩော်ဒါကြောင့်ခင်ဗျားတို့ကမှန်ကခင်ဗျားတို့ကိုသံသာပေးတဲ့ဘက်ကိုမှန်လဲဒီမထောင်ပဲနဲ့ဆင်းရဲပြိမဲ့ဘက်ကိုလဲဒီပြီးထောင်မိတဲ့အတွက်ခင်ဗျားတို့ဖြင့်တန်တဲ့ခရီးတွေဖြစ်အောင်ပြိဿသမုပ္ပါကြီးတန်းလာတော့တယ်ဆိုတာဥက္ကမောင်ရိပ်မိပလားပါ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 လွဲလို့ပါလေပါပါပါဩဒါဖြင့်တရားရမ်းမှာဒီထောင်လေးနဲ့ဘက်ကိုဒီမှန်ထောင်တာပေါ့ဗျာမထောင်တဲ့ဘက်ကိုမထောင်မှန်နဲ့ဆိုတာဘုန်းကြီးကမေတ္တာရှင်းချပြီးပြောကြပါတယ်ဒီမှန်ထောင်ခြင်းလို့ရှိရင်ဖြင့်တရားရမ်းမှာအခုမထောင်တဲ့ဘက်ကိုထောင်ကြရရသားပဲထောင်လိုက်သမီးပဲထောင်လိုက်ပြည့်စည်ဘက်ကောဒါကကိုယ့်ဘယ်များကိုထောင်ပြီးငံများဥဒိသသမီးတွေနဲ့ခက်သေးရမှာမကိုယ့်ဘယ်များကိုလှည့်ထောင်နေလိုက်သေးတယ်မထောင်လဲရမှာဩဒိသသမီးတွေကလည်းတရားမှလိမ္မာရေးကြပါလိမ္မာတဲ့ကောင်းကလည်းအသုံးမကျမလိမ္မာတဲ့ကောင်တွေကဖြုံးမှာအမလေးတူပြီးရမှာမှန်တဲ့ထောင်ပြီးဒီကလာရရမှာတွေကခွန်စင်တန်းများနေလိုက်သေးတယ်ဆိုတာဒီဓာရီကခွန်စင်တန်းတာရင်းမိပါလားဘုန်းစင်တန်းလို့ဆိုတဲ့ဥစ္စာဒီပရိစ္ဆေသမုပ္ပါဒ်တန်းတာကိုဆိုတာရင်းမိပါလားဘာဘုန်းစင်တန်းဆိုတာဘာပါလဲ
ပရိစ္ဆေသမုပ္ပါဒ်တန်းတာကိုဆိုတော့ခင်ဗျားတို့ဟာကအိမ်မပြောအောင်တန်းတယ်။မတွန်းလိုက်ဘယ်လိုတန်းလဲ။အိမ်မပြောစောင်းမဝင်ယောဂါရသိကြပြအောင်တန်းတယ်။ဘယ်လိုလဲဆိုသွား။ဟောတော့တယ်လင်ဆုံးတရားဓမ္မတွေကြလာပြီဆမပြန်ဦးသေးတယ်လူဘက်ကိုကြီးပန်းကထောင်းနေတော့သေးတယ်လူဘက်ကြီးမင်္ဂထောင်းတော့သူ့ချေရလဲရလေးတွေမြင်နေမြင်နေတခါလေမြေကြီးလေးဒုက္ခဒုက္ခနဲ့ဘောကပရိဒီဝဒုက္ခဒေါမနသာတွေမလာဘူးလားအဲ့တော့ဘယ်နဲ့ကြောင့်လာတာတော့ဥက္ကမောင်ကြီးမှန်တော်ဝင်းနဲ့အိတ်မပြောဘူးနော်စားလို့ရောမရပါဘူးစားလို့လည်းမရပါဘူးအိတ်လိုရင်ပြောသွားရင်လည်းခလုတ်တိတ်ဘောရဗန္ဒယံခလိုက်တာမှန်ကတရားထောင်တယ်သွားရကဟိုသွားမိသွားရသွားရခလုတ်တိုက်ကုန်တာပေါ့ဒါပဲလေကြောင့်မှန်ကိုခလုတ်တိုက်ရတယ်ဟိမှန်ထောင်ရဲလို့ဆိုတာဓရမတွေရေးမိဗလားဥက္ကမောမှန်ထောင်တယ်အိတ်မပြောဆိုတာရေးမိဗလားဒါဖြင့်ဓရမတို့မှန်ထောင်တယ်တော့ပရိစ္ဆသမုပ္ပါဒ်မထွန်းနိုင်သုံးမျိုးပေါ်တယ်ဒီကသားလေးငယ်ငယ်ဩသူငယ်တော့သူ့တွာကစိတ်အေးရတဲ့နေရာတစ်ချက်မှမပါဘူးလို့နှစ်ခုပေါ်လက်တင်ပြီးတဲ့ကလားအိတ်ကပန်ကတော့သားပဲလေအိတ်နေတာကအိတ်နေတာပဲလို့ဓမ္မတွေဆိုတာပဲနှစ်ခုပေါ်လက်တင်ထားတာသားရှိတော့မှန်ကပဲပဲလဲနေတော့သားပဲလဲနေတာဒီကလေးကလည်းငငယ်ရဖြစ်နေတော့အပေါင်းထွန်းလဲလွဲမှစိုးရိမ်လိုက်တာဆိုတော့သောကမလာဘူးလားရင်းနေကလားသောကလာရင်ပရိသေဝရောမြေလေကတခါဘုမမြေခွင်းနဲ့ထွက်လာမထွက်လာဘူးလားပရိဒီကဒုက္ခရလဲအင်းတရားဓမ္မတွေကိုယ်ဒီဒုက္ခကလည်းရောက်လာတာပဲစိတ်ဒီဒုက္ခကရောသိပူပန္နာတွေကရောသိပူပန္နာဥပါယသတွေကလည်းလိုက်လာလိုက်လာတာဒီဥစ္စာမသိလို့ဖြစ်သောကြောင့်အဝိဇ္ဇာမပါဘူးလားဒါပြန်ဝိဇ္ဇာသိစရာသင်္ခါရဘက်ကိုခင်ဗျားတို့မှန်ထောင်လိုက်တာနဲ့ပဲဥက္ကမောင်ရေတဘောကနှစ်ဘောဆက်ပြီးဒုက္ခရောက်ပါပါဒီဘဝမှာမှန်တောင်ရွေးလို့ဒုက္ခရောက်တာတစ်မျိုးနောက်ဘဝပြိဿသမုပ္ပါဆက်လိုက်လို့ဒုက္ခရောက်တာကဘယ်နှမျိုးပါလဲဟောခင်ဗျားတို့ပဲထောင်တတ်ပါပဲဗျာကိုယ့်ဟာကိုယ်ဒုက္ခရောက်ငားရသေးလားကိုယ်မှန်တဲ့ကိုယ်ထောင်လိုက်တာပဲလားဥစ္စာမလွန်လိုက်ကြီးလားမနောဒွါရနောတရားဓမ္မတို့မနောဒွါရမနောဒွါရသိဆိုတယ်ဒါခင်ဗျားတို့မှန်ကတော့အထောင်ရွေးလို့ဖြစ်တာရှိပါစီတော့တဲ့ဘုရားသခင်ကိုရမကြီးမှန်ထောင်ပုံကသိကောင်ဘုရားသခင်ကိုရမကြီးကတော့မနဲ့မိုးလင်းလို့ရှိရင်ညာတော်ကိုမြတ်တဲ့လားထင်လာတယ်ဆိုတော့သူမှန်ထောင်လိုက်တာထောင်လိုက်တော့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ဒီထဲမှာအရေးလာပေါ့မြောက်ကျွန်းကျွတ်ထိုက်တယ်ဆိုရင်မြောက်ကျွန်းကလူကိုဒီထဲမှာတွေကဟောဖို့ရတရားဟာဒီထဲပေါ်လာတာမြောက်ကျွန်းကလူကအရေးလာထင်ပြီးသူဘာဟောမှဆိုတော့မနှောဝင်ရင်စိတ်ဟာဥက္ကမောင်ပေါ်ဦးလားဘာလို့အကြီးကြီးတယ်ဆိုတဲ့ဥစ္စာဒကာရမကအခုလေညောင်းကနေငားမင်ငန်းနေရိုက်တဲ့မှန်ဆိုတာအဖြင်းစားပါအဖြင်းစားရှိပါသေးတယ်ဘုရားသခင်ကိုရမေကြီးကဒီမြို့တော်ကြီးချားနေတဲ့ဟိုဘက်ကအာယုန်တွေတောင်းမှဒီဘက်လာထင်နိုင်တဲ့ရှင်ပြီးတဲ့ကာလဟောလို့သောတရားစိတ်ပေါ်ကြီးတဲ့မှန်ဆိုလို့ရှိရင်ဒကာရမတို့အမနာဖုတ်တန်တယ်ဆိုတော့ပေါ်လာဘူးလားအေးဒါကြောင့်ဘုရားသခင်ကိုရမေကြီးဟိုဘက်ကမြန်မာကြီးကမနဲ့မိုးလင်းတဲ့အခါကျတော့မှန်ထောင်ကြည့်လိုက်တဲ့အခါဘဂဝိမာကြီးကဒိဋ္ဌိဖြစ်နေတယ်နဲ့မောင်းထွန်းလိုက်သူ့ဟောဝေရအင်းသူဒိဋ္ဌိဖြစ်နေပါဘောလားငါတက်ဟောမှဟူမယ်ဆိုတဲ့စိတ်ကချက်ချင်းပေါ့ကဲဗြမာကြီးနဲ့ဘလောက်ဝေးလို့အဲ့ဒါကြောင့်သူ့ကြည်ပန်ကြီးကဘလောက်ထိအောင်ဒီထဲမှာအရေးထင်နိုင်တယ်ဟိုဘဂဝိမာရိတ်ထင်နိုင်တယ်ဆိုတော့ပေါ်ရအဲ့တော့ဘုရားကလည်းဘုရားစွမ်းဘလောက်ထောင်တာပေါ့ဗျာခင်ဗျားတို့လည်းစွမ်းဘလောက်ထောင်ကြတာပေါ့သံဃာတော်တော်ဒကာရမကြီးခင်ဗျားတို့ဆောင်နေကြတော့ဟိုတော့ကဲတင်လို့ရညံပေါ်ပေါ်လာတယ်ဒီမှာမြေကြီးကြကြာပေါ်ပေါ်လာဝမ်းချောက်လားဘုရားကတော့ဘာပေါ်လာကဲတင်လို့ရညံပေါ်ပေါ်လာဒကာရမကြီးကတော့မြေကြီးကြကြာပေါ်ပေါ်လာတယ်မှန်ထမှုရင်းကသိကွာနေဒါဒီကဲရှိခင်ဗျားတို့ကအယူမှန်ရဖြစ်နေတယ်ဒကာရမတို့ကဘာဖြစ်နေလဲအယူမှန်ကဥက္ကမောယူပရတုတ်တဲ့မှန်လေးတစ်ချက်ရပြီဆိုမဲ့လမ်းကသွားတယ်လေဒီကထောင်းထုံကြည့်ပြီဒီပြုံးတာဟုတ်လေမှန်လေးကြည့်ပြီပြုံးတာသူနဲ့တော့ဘာဆိုင်တော့တို့ဆိုတော့သူကဒီမှန်လေးဟိုပြထောင်းဒီပြထောင်းဒီထဲကြည့်ပြီသူကပြုံးလိုက်မဲ့လိုက်ဒီလိုပြမနေဘူးလားဘာဖြစ်လဲလဲဆိုတော့အယူမှန်ရနေလို့ရင်းမိဗလားဘာဖြစ်နေလဲနောက်ခင်ဗျားတို့ကလည်းဟိုဘက်လှည့်ထောင်းဒီဘက်လည်းတိုင်းပြေးကြတယ်ပဲလှည့်ထောင်းလိုက်
ဟုတ်လားတိတ္တာထဲမှာရှိတဲ့စိတ်ငိတ်ရွှေလေးကြည့်ပြီးပြုံးလိုက်မှန်ထောင်ကြည့်တာဟုတ်ဗျာရှင်းပြီဗလားအဲ့ဒါခင်ဗျားတို့ဘာရထားတာလဲမတရားဘုဒ္ဓဇနောဥမ္မာတကောဆိုတာပေါ်သေးဘူးလားဟုတ်ပါဘူးခေါင်းမိတာခံသားရအမှန်အတဲ့ခံသားကဟိုဆောင်ထောင်လိုက်ဒီဆောင်ထောင်လိုက်ကဟိုဆောင်ထောင်ဒီဆောင်ထောင်လို့ခေါ်ရတယ်မှာဟိုလူတို့မကြည်သေးဘူးအရင်ကလုတ်ထားတာတွေဆိုမြအမဆောင်မြထောင်နေသေးတယ်သူကမလာဘူးလားအဲ့လောက်ကြောင့်ခင်ဗျားတို့မှန်နေအယူမှန်ရဖြစ်နေတော့ကြောင့်အဲ့ဒီမှန်တစ်ချက်ကနေပြီးစိတ်ပေါ်လိုက်တယ်မနင်းစာပရိစ္ဆာဓမေစာဝစီမနှောဉဉ်ဆိုတဲ့မှန်ထဲမှာအရေးစိတ်တွေမပေါ်ဘူးလားအဲ့ဒီအရေးစိတ်တွေကပရိစ္ဆာသမုပ္ပါဟောထွန်းနိုင်မောင်းကိုဘယ်နှမျိုးထွန်းနိုင်တယ်3မျိုးထွန်းဒေါသစိတ်လိုက်ရင်ပြိဿသမုပ္ပါဓမျိုးမလာဘူးလားတိတ္တာလေးရှိတာလေးတွေပေါင်းနဲ့ထောင်ကြည့်လိုက်တဲ့အခါကျတော့ဟောတာလေးတွေအကုရာလေးတွေပဲရေးရှိတာသာဖို့သမီးဖို့ဆိုပြီးဒီကာလများဒေကဏိဓာလေးသူတို့ကိုအရင်တည်းပေးခဲ့ရမယ်ဆိုမြပြုံးမြန်နေတဲ့ကံပါဘူးလားဒေကဏိကျတော့သူတို့ကိစ္စရှိတယ်လက်ဖွဲ့ရလို့အမင်းတို့ကိုခြေပြီးများဟိုကလည်းဆုတ်သွားသေးတယ်ကိုယ်ကခြေပြီးပြောနေရသေးတာကရှိသေးရေးပြီလားအဲ့တော့ကြောင်ခင်ဗျားတို့ဒီကားလို့ဆက်ရခြင်းမှန်တော်တွဲနေတာပေါ်ကြပါဘူး။ဟုတ်ပါဘူး။အဲဒါဖြင့်ဓမ္မတို့ဒီညံပရိစ္ဆေသမုပ္ပါဘယ်နှမျိုးလာလဲ။လောဘလာလို့ရှိရင်တဏှာဥပါဒံကံ။ဒေါသလာလို့ရှိရင်ဒေါသသောကပရိဒိဝဒုက္ခဒေါမနသအဝိဇ္ဇာ။ကိုယ်တဏ္ဍာမှာပေါ်နေတဲ့စိတ်မှာဘာစိတ်ပေါ်မှမသိဘူးဆိုပြီးကြုတ်ပြင်ဘယ်စိတ်ကြဲလို့ကိုမပြောရတော့ဝေးနေတာပဲဆိုတဲ့ခါကောမရှိဘူး။အဲဝေးနေတဲ့ခါကျတော့အဝိဇ္ဇာပေါ်ရှင်းမလားဝေးနေတဲ့အခါကျတော့ဝိညာဉ်ပေါ်တော့ဝိညာဉ်ဖြစ်เสียဟောဒီခါတော့ပြိဿသမုပ္ပါအစရာကမစဘူးလားဟုတ်ပါဘူး gain တဲ့ရင်မထွန်းလဲမဟုတ်ဘူးဒီနေရာကပြိဿသမုပ္ပါဘယ်နှမျိုးဖြစ်ပြီဘယ်နှမျိုးဆက်နိုင်သလိုဘယ်နဲ့ကြောင့်3မျိုးဖြစ်ရဲ့3မျိုးဆက်ပါလိမ့်မလို့ဒီဥစ္စာလူကြီးတိတ်မှလာတဲ့မှန်ကြီးပါလားဒကာဓမ္မတို့ဘယ်ချိန်သာပါလိမ့်လူကြီးတိတ်မှလာတဲ့ဟုတ်ကြရဲ့လားဘုန်းကြီးကရမ်းပြောနေတာလားမပြောတော့ပေါ့ခင်လူကြီးတိတ်မှလာတာじゃဒီမန်းကရိမ့်ပြီလားလူကြီးတိတ်ငခုခေါ်လဲတဲ့အေးအဘောစင်းစားခလိုက်ကမုန်းကလည်းဝေးသွားနေတဲ့ချိန်ကြမှာဟိုးတယောက်တည်းထောင်းနေလိုက်တဲ့မန်းကမပြောပါနဲ့တော့ရိမ့်ပြီလားဟိုဘက်လက်ထောင်းလိုက်အင်းဟိုဘက်နဲ့ထောင်းလဲစိတ်မအေးပါဘူးဒီဘက်လက်ထောင်းကန်းတော့စိတ်မချပါဘူးမလာဘူးလားအင်းတခါတည်းကျတော့သာသမီတွေအဆုံးနဲ့ဆိုတော့သူတို့အိတ်နေတာလေးတွေကြည့်ပြီးတခါလာအင်းကြီးတော့အာကိုရအောင်ပါပဲဆိုပြီးတခါလာတွေးလုံးနဲ့မှန်ကဲမှများဝမ်းပြောင်းနေလိုက်တာများပါသေးမပါဘူးလားအဲ့တော့ပြိဿငုံကမတန်းဘူးလားခိုင်းတာဖြင့်တခါဓမ္မတို့ဒီမှာထောင်ဝဲလို့ခင်ဗျားတို့တသံတရားလုံးပြိဿတုံးပါနှစ်ဘဝဆက်ခဲ့တယ်ဘယ်နဲ့ဆိုကြနှစ်ဘဝဆက်ခဲ့တယ်နှစ်ဘဝဆက်ခဲ့တယ်ဘယ်နဲ့ရောက်ဆက်ကြပါလိမ့်တဲ့ခင်ဗျားတို့ကလည်းဒီမှန်တော်ကရဲတာကိုတပည့်တော်တွေကမတိုးတော့နေတာဘူးဖြာဟာဘယ်နဲ့ကြောင့်မတိုးတော့နေတတ်တာမပြောစမ်းပါဦးငိုချင်လို့ရိတ်နေလားမတိုးတော့နေတတ်တာဘယ်နဲ့ကြောင့်ပါလဲဟိုအိတ်နေတဲ့တွေကရှူရှဲရှူရှဲနဲ့ထွက်ထွက်ဝင်နေတဲ့တွေအိတ်များတို့သူတို့အိတ်နိုင်တယ်ဘာမှမတွေးတတ်ဘူးဘုံကောင်းကောင်းနဲ့နေတဲ့လူအယူရနေကြရတယ်ဘယ်နဲ့ဖြစ်နေတာတော့ဟုတ်ကောင်းကောင်းမောင်မောင်ရဲ့လူတွေကမန္တန်ကြီးကဘယ်လိုဖြစ်နေလဲ။မန္တန်ကမန္တကအိတ်နေတယ်ဖြစ်စေကမန္တကကမန္တကအိတ်နေတယ်ဖြစ်စေတယောက်တည်းပြန်လုံးထုတ်ပြီးကိုယ့်အကူမပိုင်မဲ့ပဲဖြစ်နေတယ်လေ။အိတ်တွေကလည်းငယ်ငယ်ရံဖြစ်နေပြီးမဖြစ်ကြဘူးလား။သဘောပါကြပါလား။အမလေးဖြစ်မှဖြစ်ရတယ်ခင်ဗျာဓမ္မကဒါဘာဖြစ်တာတုံးမေးမနဲ့ဖြေကြပါ။မန္တန်ရဲတာမနှောစီမှန်ထောင်ရဲတာထောင်ရလို့ရှိရင်ခင်ဗျားတို့ဒီကလည်းကိုယ်ခန္ဓာကိုယ်ကြီးကဘာသစ္စာပါလိမ့်မလို့ထောင်မှန်းစမ်းပါလားဟောဒုက္ခသစ္စာသိတဲ့စိတ်ကလေးအလဲမှာပေါ်ခြင်းမနှောဉ္ဇဉ်စိတ်ကလေးဉာဏ်စိတ်ကလေးပေါ်လိမ့်မယ်နော်ဒီလိုတော့လှည့်ပေးရလားမင်းတို့ပြေကုသိုလ်ရမှာစိုးလို့လားဒီလိုကြတယ်မလှည့်ဘူးဆိုတော့အမှန်ကြောက်ရကောင်းနေတယ်ဆိုတော့ပေါ်ကြပါလားဩဒကာဓမ္မတို့ခင်ဗျားတို့ဝါသနာဇိုးတွေရှိတယ်နော်ကဲရမဟုတ်ပါဘူးဒကာရမတို့ပြည့်တင်တာသက်သက်ပါလို့မှတ်ပါဝါသနာကြီးရရှိနေတာဝိဝါသနာကြီးထောင်းရမှာကမထောင်းဘူးဘယ်လိုကင်ကိုရမကြီးကမှားရတယ်တဲ့မင်းတို့မှန်ထောင်းနေလို့ရှိရင်ထောင်းပါกว่าဆိုပြီးသက်သက်တန်ရုံမှာကျန်းကျင်စီကျန်းလို့ရှိရင်ဖြင့်ဒိဋ္ဌိခန္ဓာကိုကြီးပဲလှည့်ထောင်းပါတဲ့မနှောချီဘာသစ္စာတုံးလို့တွေးလို့မထောင်းလိုက်ကြမှာ
ထမိုက်တော့ဘာသစ္စာလို့ပြောလိမ့်မယ်ထင်လားဒုက္ခသစ္စာလို့ပြောတော့ဒုက္ခသစ္စာလို့ပြောတော့ကျွတ်ကဒုက္ခသစ္စာလို့သိလိုက်ပြီနဲ့ပင်လေလာမပရိစ္ဆာသမုပ္ပါသုံးခုသလုံးကုန်ပြပြခုလားဒုက္ခသစ္စာသိတဲ့စိတ်ကလေးတကယ်ဖြတ်ဆုံးမဲ့ခင်နေပေါ်လာအနာဘက်လက်ထမိုက်တဲ့ခါကျတော့မဲ့ခင်ညာဘက်ပေါ်လာဘူးလားအနာဘက်လက်ထောင်းတော့ဘာပေါ်လို့ကျန်ခြင်းသာကိုကြံရပါတဲ့ကမ္မဝိတက်ပြောတော်ဝိတက်ဝိညာဝိတက်တည်တော့ဖြင့်အဲ့ဒီပဲဖြစ်လောက်တဲ့ဝိတက်ဖြစ်လောက်တဲ့ဘက်ကိုတော့လှည့်မဆောင်လိုက်ပါနဲ့ပေါ်ကြလားပေါ်ပါဘူးဒါခွန်ကြီးကဒကာဓမ္မတွေနားလည်မှုရှိအောင်လို့ပြောတာပါတဲ့ဘုရားကကြံစည်ခြင်းလို့ရှိရင်ဤကန္နာကြီးဗာသစ္စာတုံးလို့ဟောတွန်းလိုက်လို့မောင်ကိုတို့ကြံရပါကြံလိုက်တော့ခင်ဗျားတို့ကတရားရလဲနာပြီးသားဖြစ်နေတယ်ဖြစ်ဖြစ်ဒီကဒီလေးသားဖြစ်နေတော့ဘာလို့သာလို့ခေါ်လာမယ်ထင်လားဟောမဲ့ခင်ပေါ်လာအကြံကောင်းတော့မဲ့ခင်ပေါ်ခေါ်လာအကြံကောင်းတော့မဲ့ခင်ပေါ်ပါအကြံဆိုးတော့ပရိစ္ဆာသမုပ္ပါပေါ်တယ်ရှင်းမလားပရိစ္ဆာသမုပ္ပါအစပေါ်လာဘူးလားပေါ်ပါဒါပြန်အကြံကောင်းတော့ဘာပေါ်တော့မဲ့ခင်ပေါ်အကြံကောင်းတစ်ချက်ဆိုတာကမှတ်ပြီတော့မဲ့ခင်လားမှတ်ပြီတော့ဒါနိဗ္ဗာန်ရောက်မှာပဲအကြံဆိုးလို့ရှင်းပြင်ခင်ဗျားတို့ဒီကားလို့ရှင်းမယ်တသံတရားလုံးဒုက္ခဆက်ကြီးလဲကြပြီတော့ဒါဖြင့်ဒကာဓမ္မတွေကျွတ်တို့ကမှဘာမှအပြစ်မရှိဘူးလို့မထင်မှန်နဲ့တဲ့ဒီမှန်တစ်ချက်ရထားလို့မှန်ထောင်လိုက်လို့မဟုတ်တဲ့ဘက်ကထောင်လိုက်လို့ရှင်မြေကြီးကြမယ်စိတ်ကူတယောက်တည်းအယူထပြီးပြုံးမယ်လို့စိတ်ကူဘာမှမှန်ယူချပြီးအဝိဇ္ဇာဖြစ်မယ်လို့ဆိုတော့ပေါ်တော့မှာပဲဆိုတော့သေချာမှတ်ပြီးတော့ဒါဘာလဲလို့ပါလိမ့်ဒကာဓမ္မတွေအဲ့ဒါကြောင့်ဘုန်းကြီးတွေတဲ့ဥက္ကမောင်အလွန်ရှင်းအောင်ပြောနေတယ်ဆိုတော့မှတ်ပါနော်ကာယိသဒီမမြင်သပြိစ္ဆာဓမေသဝိရိမနောဝိညာဏံဆိုတာမနောဝိညာဉ်ဆိုတာအမှန်တရားမနောဝိညာဏကဆိုတာကအမှန်တမ်းများတဲ့တရားတွေကဲဒကာဓမ္မတို့ဘုရားခင်ကိုယ်တော်ကြီးကမှန်တောင်ရင်ပဲလက်ထောင်ရအောင်လို့မိမိခန္ဓာကဘာသစ္စာပါလိမ့်လို့လက်ထောင်အဲဒုက္ခသစ္စာဆိုတော့ဒုက္ခသစ္စာဆိုတာကခန္ဓာကဒုက္ခသစ္စာသိလုံးလေးကမဲ့ကတည်းခန္ဓာကအဲအန္တရာဒီကနေမနောကြီးလေဒီခဏပဲလက်ဒါပါပါလိမ့်မလို့မနောရဝေဇန်းနဲ့ဘုံရင်ကြီးပေါ်မှန်တယ်လေမနောရဝေဇန်းနဲ့ဆင်ញင်လိုက်တဲ့အခါကျတော့အော်ဒုက္ခသစ္စာပါလားလို့ဒီလုံးကြီးမဲ့ခင်ပေါ်လားမဟုတ်ဘူးလားဘာပေါ်ကြလားမဲ့ခင်ပေါ်ပါဂိုင်းဒကာဓမ္မတို့ကျန်ရင်ဒီကအဖြစ်ဒီကရှိမှန်တော်မလွယ်ပဲနဲ့ခန္ဓာပေါ်ထောင်ကြည့်ပါသဘောကျစိတ်ကလေးတစ်ခုပေါ်လာလို့ရှိရင်ဒီခုနကပေါ်လာတဲ့စိတ်ကလေးကဘာလို့ပါလိမ့်မလို့ထောင်ကြည့်လိုက်ဘုရင်ကပေါ်လာတဲ့စိတ်ကလေးကဘာလို့ပါလိမ့်လို့ထောင်ကြည့်တဲ့အခါကျဟာအနိစ္စလေးပါလားဆိုတဲ့စိတ်ကလေးပေါ်လာပြီးမဲ့ကံပေါ်ဘူးလားပေါ်ပါဘူးဒုက္ခလေးပါလားလို့ဆိုတဲ့မဲ့ကံကဒုက္ခသိတဲ့မဲ့ကံကောပေါ်ပါဘူးဒုက္ခသစ္စာသိတဲ့မဲ့ကံတွေကောပေါ်ပါဘူးအဲ့ဒါဒီလိုပေါ်အောင်ထောင်နိုင်ပြန်လို့ရှိရင်တော့လေမဲ့ကံကြီးပေါ်နေဒါကြောင့်နိဗ္ဗာန်ရသွားတဲ့ပုဂ္ဂိုလ်များမှာမောင်းတော့လိုက်မောင်းကိုယ်တို့ဥက္ကမောင်းတို့ရိပ်မရောက်တော့မှန်ထောင်တဲ့သွားတာရှင်းကြပါဘာတဲ့သွားဩကျတဲ့ခင်ဗျားတို့ကလည်းအယူမှန်ရဖြစ်နေတော့ပြုံးတယ်မဲ့တခုဖြစ်နေတာဘူးရင်းကြည့်လားကျတဲ့ကလည်းဘာရတာလဲပြုံးတယ်တယ်မဲ့တာတခုဟုတ်လားမောင်းနေတာကတခြားဆိုတခါတည်းများဦးဘာဖြစ်နေမှန်းသူမျက်နှာလေးကြည့်ရကြည့်လို့ကိုဖြစ်စီရမပါတဲ့ခါရှိသေးတယ်မရှိဘူးလားမှန်ငူခဲချပြီးဒီကလာမကြံမ်းမစီတာဖြစ်နေတော့မှန်ကောင်းကလွဲနေတော့အဝိဇ္ဇာကြီးဖြစ်နေတာဘူးအဝိဇ္ဇာစိတ်ပေါ်နေတယ်ဆိုတာသဘောကျအဲ့ဒါတရားဓမ္မတွေအိယာတွေကနေပြီးတယ်ဦးနှုတ်ဆက်တာတော့မကောင်းပါဘူးသဘောကျရလားအိယာတွေကနေပြီးတယ်ဦးနှုတ်ဆက်တာကတော့မကောင်းပါဘူးတရားဓမ္မတို့ကိုရင်သွားရတာကတော်လေးဓမ္မရဲ့ရုပ်တွေလာခဲ့ပါမယ်ဆိုတော့သွားကတော်ဆိုးတယ်ဥက္ကမောအိယာတွေကနေတယ်ဦးနှုတ်ဆက်တာမလုပ်နိုင်တော့မှန်တော်လည်းမဖြစ်တာဘယ်နဲ့ဆိုကြမမနောရဲ့အဲ့ရတဲ့ကနေပါနှုတ်ဆက်မိဒေဝုဆိုတာနှုတ်ဆက်ကောင်းတာမဟုတ်ဘူးဝေးအောင်ပြေးရတာဒေဝုနဲ့ဝေးအောင်ပြေးရတာဘယ်လေးပါနဲ့ဝေးအောင်ပြေးရတာဒကာဓမ္မတွေမဟုတ်ဘူးလားအဲ့တော့ဒီနေ့မနောကြည်ကိုပရိစ္ဆေသမုပ္ပါဆက်ပြရသဖြင့်အကျယ်ဆုံးပရိစ္ဆေသမုပ္ပါဖဲဆိုတာမတော်နိုင်တော့မောင်ကိုတို့ပေါ်ကြလိုက်သူကဘယ်မျိုးလာနိုင်လဲသုံးမျိုးလာနိုင်တယ်ဘာမကြောင့်သုံးမျိုးလာပါလိမ့်မတော်လို့တခါတည်းတို့မင်းမဲကုမြရွှေတို့မင်းမဲဦးဇိုင်းတို့မင်းမဲမောင်များတို့မင်းမဲဆိုဘယ်နဲ့ဖြေကြမင်းတို့ကလည်းဒီမှန်လေးတစ်ချက်နဲ့
ခုဘုရားဟောတော်မူတဲ့အတိုင်းဘုရားပြောတော်မူခန္ဓာဘက်လက်ထောင်ပါကွာဘယ်နဲ့မှာပါလဲဘုခန္ဓာဘက်လက်ထောင်ပါဘုခန္ဓာဘက်လက်ထောင်လိုက်တဲ့အခါကျတော့ဒကာရမတွေအတုကရိတ်ကြီးရင်လည်းအတုကသိတဲ့ညာရင်လည်းပေါ်လာပြီဘယ်ဘက်လက်ထောင်လိုက်လဲဒကာကုခန္ဓာထဲမှာစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာဘက်လက်ထောင်လိုက်ပြန်တော့လည်းအရင်ချုပ်သွားတဲ့စိတ်ကလေးအရင်စိတ်ကလေးကဘာပါလိမ့်မလို့တွေးကြည့်သမားလားပါပါလေးလား။အာယင်စိတ်ကလေးကအိဋ္ဌာလို့သိတယ်ညံင်းပေါ်လာဘူးလား။အဲ့ဒါမှန်တောင်တဲ့ပြန်တော့ခန္ဓာတော့လှဲ့လေထောင်။ခုနကရားရလေရှိမရှိလေလှဲ့ထောင်ကြည့်စမ်း။ရှိသေးရဲ့လား။မရှိတဲ့အခါကျတော့မှန်တောင်ကတဲ့ပြီးတကလာသွားတော့ဘုန်းကြီးတို့ဒကာရမတွေမမဲ့ကြည့်ပေါ်နေ။သဘောကျ။ဘာတွေပေါ်မဲ့ညံနေကြီးပေါ်နေတယ်ဆိုတာကျေနပ်ပလား။ဒါပြန်ဘုရားခင်ကုရမေကြီးကသစ္စာတန်ရုပ်မှာဟောတဲ့အတိုင်းအေးကြံစီတွေ့တော့ကျင်လို့ရှိရင်ခန္ဓာပေါ်မှာကြံစီတွေ့တော့ပါအခုပေါ်လာတဲ့ရာဘာပါလိမ့်မလို့ဒုက္ခသစ္စာပဲလားသမုဒိယသစ္စာပဲလားသမုဒိယသစ္စာသမုဒိယသစ္စာမှန်ပြပြန်လို့ရှိရင်လည်းမဂ္ဂသစ္စာပေါ်လာပါနိရောဓသစ္စာနိရောဓသစ္စာလို့ပြပြန်ရင်ရောမဂ္ဂသစ္စာရှင်း냐ဒုက္ခသစ္စာလေးကိုဒုက္ခသစ္စာလေးပါလားလို့ပြပြန်ရင်ရောအဲ့တော့မှန်လဲကြံလို့ရှိရင်ဘယ်ဘက်လဲကြမယ်ခန္ဓာ၅ပါးပဲလဲလိုက်ရှင်းမလားဘယ်ဘက်လဲကြမယ်အဲနောက်ကျန်တဲ့ဒီနေ့ပြန်တဲ့အခါကျတော့အိတ်ကြတော့အိတ်ကြလိမ့်မယ်နော်အိတ်ကြတဲ့အခါကျတော့ဘုရားလက်တင်ကောင်းမောကောင်းကြသည်နဲ့ပြန်တယ်ဆရာဘုန်းကြီးကမှားတယ်ဘုရားကမှားတယ်ဘယ်ဘက်မှမလဲရတယ်ရှင်းမလားရှင်းပါဗျာလဲကြံလို့ရှိရင်ခန္ဓာ၅ပါးပဲကိုလဲပါတယ်ဒီပြန်မဲ့လဲလို့ရှိရင်ပြိဿမှုကထွက်လာပြီဒီဘက်လဲလာလို့ရှိရင်မဲ့ထွက်လာတာပဲခန္ဓာဘက်လဲရင်ဒီပြန်တခြားဘက်လဲလိုက်ရင်ပြိဿမှုကထွက်လာလိမ့်မယ်ပြိဿမှုကဆိုလို့ရှိရင်ဒကာဓမ္မတွေကခင်ဗျားတို့ရပါသေးပဲဒုက္ခခန္ဓာသာသမှုရောဟောတိရှင်းလားခန္ဓာဘက်လဲလိုက်လို့ရှိရင်ဒုက္ခခန္ဓာသာနိရောဓဟောတိပေချာမဘာဒီနှလုံးမှာအနန္တရေးကြီးနေဦးကမောင်ခန္ဓာဘက်လဲ့လိုက်တဲ့အခါကျတော့ဗါလေမက်ပေါ်လာတာမက်ပေါ်လာတဲ့ဒုက္ခခန္ဓာကရှင်းမလားကဲဒါတွေသမီးတွေဆွေတွေမျိုးတွေပစ္စည်းတွေပဲဆွေတွေမျိုးတွေပဲအယောင်းဝယ်တွေပဲလဲ့လိုက်တဲ့အခါကျတော့ဘာတွေပေါ်လာဒုက္ခခန္ဓာသမှုရောဒီဒုက္ခစုကြီးပေါ်လာတယ်ရှင်းမလားကိုယ်ခန္ဓာဘက်ကိုဆရာဘုန်းကြီးဟောတဲ့သင်္ခေယဟောမှုတွေတင်လဲ့လိုက်တဲ့အခါကျတော့ဘာပေါ်လာလို့မက်ပေါ်လာလို့မက်ဆိုတာဒုက္ခဖြတ်တယ်ရင်းမိကြဩဒါပြန်နိဗ္ဗာန်ရောက်ကြောင်းဒီမှန်ပေါ်မှာမင်းနေပါလားဒကာဓမ္မတို့မှန်နေတဲ့ဖို့ပေါ်မှာမင်းနေတယ်ဒီနေ့ဒေရှားထူးထူးခြားခြားမှတ်ပါမောင်းလုံးလိုက်မောင်းကိုတို့နော်နိဗ္ဗာန်ရောက်ကြောင်းဟာမှန်နေတဲ့ဖို့ပေါ်မှာရေးကြည့်တဘောကြလားနိဗ္ဗာန်ရောက်ကြမှာမှားလိုက်တဲ့ဖို့အရေးကြီးတယ်ဒါနဲ့သမီးနဲ့ပြည့်စင်းတဲ့ဆွေနဲ့မျိုးဘက်ကိုလှည့်လိုက်မယ်တရားဓမ္မတို့ပါဠိရစံဩလှည့်တာလှည့်ကြည့်မယုံလို့ရှိရင်လှည့်ကြည့်ခင်ဗျားတို့ဒုက္ခခန္ဓာကဒုက္ခအစုသမှုရောဖြစ်ခြင်းတွေဟောတိပြီဒုက္ခအစုဖြစ်ခြင်းပဲတဘောကြလားကဲဒုက္ခခန္ဓာဘက်ကိုတခါတဲ့ဝေဒနာခန္ဓာဘက်လှည့်လိုက်လှည့်လိုက်ဝိညာဉ်ရဲ့ခန္ဓာဆိုတဲ့စိတ်ဖြင့်လဲလိုက်လဲလိုက်ရုပ်ဖြင့်လဲလိုက်လဲလိုက်ဘုရားရွှေတို့ဘာပေါ်မယ်ထင်လို့ဘယ်နဲ့ကြောင့်ဒုက္ခခန္ဓာကနိရောဓဖြစ်သွားပါလိမ့်မဲ့ပေါ်လို့ဟောခန္ဓာပဲလဲလိုက်ရင်မဲ့ပေါ်တယ်သဘောကျတယ်ဒါရင်ကြီးစီပါရေခံလဲလိုက်လို့ရှိရင်ပရိစ္ဆေမှုကပေါ်တော့ကြောင့်ဒုက္ခခန္ဓာသသမှုရောဟောတိရှင်းကြလားရှင်းပါလားတခါကလေးများခင်ဗျားတို့အိတ်မပြောတာအိတ်မပြောတာကဒုက္ခအစလို့ရအပေသွားမှာကဒုက္ခဆုံးအိတ်မပြောတာပြိဿံဘောပေါ်လာလို့ရှင်းမလားဒုက္ခဓမ္မနာတာတွေပေါ်လာဘူးလားအဲ့ဒါကဒုက္ခခန္ဓာသာဖြစ်သေးဘူးလားအဲဒုက္ခခန္ဓာသာသမှုရောဟောတိဆိုတာမသေးကြဘူးလားအဲ့ဒါမကန်းနိုင်တဲ့မောင်ကိုတို့ဘာဖြစ်သွားတာတုံးဘာလွဲတာတုံးကဲခတ်ကြစမ်းမနှော့ကြည့်မှန်တောင်လွဲလိုက်ဥက္ကမောမနောကြည်မှန်တော်ဝဲလိုက်လေရှိလို့ရှိရင်ဖြင့်ညည်းကြတဲ့ပရိစ္ဆေသမုပ္ပါဒ်တော်ကောင်ဟုတ်လား
မတရားခြင်းအယူပြုံပြုံတဲ့ပရိစ္ဆေသမုပ္ပါအစတော်၎င်းမိုင်းလူရတဲ့အဝိဇ္ဇာပရိစ္ဆေသမုပ္ပါအစတော်၎င်းပေါ်အောင်ဒီပရိစ္ဆေသမုပ္ပါသုံးခုတစ်ခုကိုပေါ်အောင်ပေါ်လိုက်လို့ရှိရင်ဒကာဓမ္မတို့ဩမှန်ထောင်လွဲတဲ့အတွက်ဒုက္ခခန္ဓာသသမုဒယောဟောတိဒုက္ခခန္ဓာသဒုက္ခရှိသမုဒယောကိုယ်ပိုင်ဖြစ်ခြင်းသည်ဟောတိဖြစ်သမုဒယောဆိုတာကိုယ်ပိုင်ဖြစ်တာရင်းနေရလားဒုက္ခရှိရှိကိုယ်ပိုင်ဖြစ်တာတော့ကြာဒဂရမရဒုက္ခအစူကြီးကိုယ်ပိုင်ဖြစ်တဲ့လက်တဲ့အရင်ကြကြရှာလိုက်စမ်းဘ ᱹ ရုကြောင့်တို့ခင်ဗျားတို့ကကိုယ့်ကိုယ်ကိုယဉ်ထုတာတော့သူများနာတာဟုတ်တယ်မဟုတ်ဘူးကိုယ့်ကိုယ်ကိုယဉ်ထုတာသူများနာလားဘ ᱹ ရုနာဒီနေ့မှန်တော်ဝဲဘ ᱹ ရုနာမယ်ခင်ဗျာအဲ့ဒါကိုယ့်ကိုယ်ယဉ်ထုတဲ့ပုဂ္ဂိုလ်ဘ ᱹ ရုဝါများခင်ဗျားတို့သနာလေးတို့မိုက်လို့ထုတာဘူးမလေးလေးရောဒုက္ခနာလေးဒီမှာတို့ကသူအိပ်ရတယ်နဲ့မျက်ရည်ကျပြီးဒီကလာနေသာသမီတွေကလည်းရှူရှဲနဲ့အိပ်နေကြခမန်းတွေတွေကလည်းအိပ်နေကြအမေလောက်တဲ့ပုဂ္ဂိုလ်ကအဆွေးနိုင်တွေဆွေးနေတဲ့အချိန်မှာဘယ်လိုများလာသနာလေးဘယ်သူကသူရေးထားနေတာဒုက္ခနာကြရှိတုံးပြရေးပြီးကလားသူကသူပါပြန်ကြတော့အေးဒါကြောင့်ပုထုရှင်အယူဆိုတာပေါ်ကလားမင်းလည်းကြောင့်ဘုလိုရှင်ယူပါလေမတော်လို့ငဲတဲ့ခါကျတော့ယူမကောင်းတဲ့မှန်ရထားလို့ရှင်းကြပါလားပါရထားလို့အယူမှန်ရထားလို့ထောင်မြင်တဲ့ပဲဆက်ထောင်လိုက်တဲ့အတွက်သူကမြေကြီးကျင်းလို့ရှင်ဆိုရင်ရပဲထောင်လိုက်တာပဲသဘောကျလားယူရင်လို့ရှင်ပြန်ခေါင်းငါအကုဇရာပဲကထောင်လိုက်တာပဲယူရင်ဦးပါသမီးတွေအတုံးယူနေပူရံရှိဘူးတခါတည်းကကိုယ့်အကူများပြုံးနေသေးတယောက်တည်းမှာဘဝရဲ့ဇူရီလို့လည်းမသိဘူးအနိစ္စတွေလည်းမသိရလားဒုက္ခသစ္စာတွေရဲ့လို့အင်းရှင်းရတဲ့ဒုက္ခသစ္စာတွေမှမဟုတ်ဘူးမဟုတ်ကြလားအဲ့ဒါတွေဒုက္ခသစ္စာတွေများကြည့်ပြီးဒီကလာ तू ကပြုံးနေစိတ်ညာပေါ်နေအဲ့ရတယ်မှာဒါကြည့်ပြီးပေါ်နေတာပါလေဒုက္ခသစ္စာဒုက္ခသစ္စာတွေသိပြီးပြုံးတာလားအားကိုးရမယ်လို့ထင်မှတ်ပြီးပြုံးတာလားဒါဖြင့်ယူမယူကဲခတ်ကြဆုံးဒုက္ခသစ္စာကိုဒုက္ခသစ္စာလို့ထင်လို့ရှိရင်ဖြင့်မဲ့ခင်ပေါ်ရမှာသူဒနာပေါ်နေတယ်ဒနာမာနပေါ်ဘူးလားပေါ်ပါဘူးအဲ့ဒါဘာဖြစ်လို့လဲဆိုတော့အယူမှန်ရတာလို့တရားဓမ္မတို့ပေါ်ခြင်းညာပေါ်နေတာရှင်းကြပါလားဒါဖြင့်ဘုန်းကြီးမှားတဲ့အလုံးကိုသိသေးသေးတိမ်တိမ်အဓိပ္ပာယ်လို့မမှတ်ခဲနဲ့ဩအဲ့ရဝင်လို့ရှိရင်မှန်တယ်မလို့ရည်နေတယောက်ချင်းနေရင်မှန်တယ်တယောက်ချင်းနေမှာဟိုထုံဒီထုံညရင်ကြီးကလားတယောက်တည်းနေမှာပဲနဲ့နေတော့ဘိုးချောင်းဒီချောင်းဆိုတော့ရှင်လုံးများတယ်လူကြံလုံးများတယ်လူစိုးရင်လုံးများတယ်လူပါဥပ္ပမောအဲ့ဒါအယူပဲဆိုတာမှတ်ပြီးတော့မှန်ပါပါဒါတွေကလည်းတော်တော်မိတယ်ငငငအိမ်ကခမမကလည်းအသုံးမချခိုက်တဲ့ဖြစ်ချင်းဆိုတော့ဘောဗျာမသွားဘူးလားသွားပြီသွားပြီသွားပြီဒကာဓမ္မတို့အင်းမိမရဲ့လေဒီကောင်ကတော့ဥတံပဲထမ်းဆိုတော့သူကလည်းထမ်းကုန်ပြီခက်လိုက်တယ်ဖြစ်ချင်းဗာဇစ်တာရမ်းတာမိမပဲလေဒီဆွမ်းဆောင်လိုက်တာမှန်ဆောင်တော့သူကအကူကျင်အကူရမရတော့သူစိတ်ကံဗာဖြစ်တယ်ဒေါမနကဖြစ်ဒေါမနကမဖြစ်ဘူးလားအဲ့ဒါသူအကူရမယ်ငခုကခန္ဓာ၅ပါးဒကာဓမ္မတို့ကာဏသစ်ပင်လို့ဖရားကဟောခန္ဓာ၅ပါးကာဏသစ်ပင်ကြီးမှတ်ထားကြမှာကနာတဲ့ပင်ဆိုတာရေတိုက်ချတယ်လို့အမြစ်တွေဘာမှမရှိတော့ဘူးတွေ့ထားတာကသူ့ပင်ကိုကဥက္ကမကြီးရေထဲကိုင်းနေပါဘူးမဆွဲခင်ကပြုတ်ချင်ပြန်ပါဘူးအဲခန္ဓာ၅ပါးဘာနဲ့တူတယ်ကနာတဲ့ပင်နဲ့တူတယ်အဲဒီကနာတဲ့ပင်ကိုတကယ်အားကိုးရမသာအားကိုးရမသမီးအားကိုးရမယ်ဆိုတော့ခန္ဓာတွေအားကိုးလိုက်တဲ့အတွက်ဒါတွေကအနိစ္စတွေမျိုးထော်တော်ကန်းကန်တွေကမလာဘူးလားလာတဲ့အခါကျတော့ဒီလိုဖြစ်နေမှမဖြစ်ဘူးဒကာဓမ္မတွေကတူးလို့မိနေပေါ့လေဗျာဘယ်လိုများတွေ့ကြပါလိမ့်ဟိုဒီလိုပြောလို့မှမတင်မဲ့ဒီလိုဖြစ်မှန်တကူကခင်ဗျားတို့ကမတွေ့ရလို့ရင်းနေကလားအခုတူနေတာဒီဒကာဓမ္မတွေဘွားမလို့တူတူနေကြတယ်ရင်းနေလားတယောက်တည်းနေရင်ခွဲပြန်မရှိဘူးနှစ်ယောက်နေပြီးတော့ဒါပြန်ခင်ဗျားတို့ဒီတယောက်တည်းနေရင်ဘယ်လိုဖြစ်မှာစိုးလို့နှစ်ယောက်နေမိတာတုံးလို့မေးလို့ရှိရင်အဖြေပဲနဲ့ထွက်ကြတယောက်တည်းနေရင်ခွဲရမှာရှိမှဆိုလို့ရင်းမိကလားတယောက်တည်းနေရင်ဒါကြောင့်ခွဲရရှာရတယ်ဆိုတဲ့တရားအဖြစ်မှန်မှဟုတ်ကြလားမှန်ပါဘူးဟောကိုရင်းမိရလားတယောက်တည်းနေရင်မင်းကခွဲမလို့
ဘာကြောင့်ရှိတာနေရကြရရောတို့တော်လည်းကာရမတွေတယောက်တည်းနေလို့ရှိရင်မဖြစ်သေးပါဘူးမြေကြီးကြရရှားနေရောမယ်သဘောကျတယောက်တယောက်လူမကြိုက်နေကြမှာမဟုတ်လားသိဘောပေါ်လည်းမြေကြီးကြမှာပဲရှင်တော့လူမကြိုက်ရင်ဟောအဲ့တော့ဒီထောင်မှတော့မြေကြီးတွေတကားဖြစ်ကုန်ရောမယ်ရင်းကြီးဗလားဘုရားမောင်ကိုကိုရဲဟုတ်ကဲ့လားကာရမတွေသဘောပါကြအဲ့ဒါငခုကမှန်တစ်ချက်အထောင်ငွဲလိုက်တဲ့ဥစ္စာဒီရောက်ကြဆိုလို့ရှိရင်ဖြင်းခမုံးမှရှိမှာပဲဒီလိုရေဆယ်ရေချင်းဆိုပြီးမှန်ထောင်ချလိုက်တာပြီးပါရောလားဗျာတခါလေငိုကြီးရတာမရဘူးလေရငခုကငိုရေကြီးရတာငခုကသူတို့ပြောနေလို့ရှိရင်မင်းဗာမြန်ကြည့်ငိုနေတာတော့မေးရမကူဘယ်နဲ့ဖြေမလို့ဘာမှသူဖြေစရာမရှိဘူးမို့လားနောက်ကြတော့ဖြေစရာမရှိမှဆိုတဲ့နဲ့ဖြေစရာရှာရဒီကောင်လေးတွေကမြောက်ဦးလိုက်ရပါအဲ့တော့ကြောင်အဲ့ဒါဘယ်ကစခဲ့တာတုံးဆိုတာရေးမိကြမှန်တယ်လွယ်ကစတယ်ဘောကြပါလားဒကာဓမ္မတွေဘယ်ကစအဲမှန်တယ်လွယ်ကစတော့မူရပြိဿသမုပ္ပါတန်းတပည့်ကြပထမတော့ပြုံးတဲ့ပြိဿသမုပ္ပါတန်းပထမတော့ဗာတန်းနောက်ကြတော့နောက်ကြတော့မှန်သူရှာတဲ့ပြိဿသမုပ္ပါတန်းလေးတကွေတကရဇက်ကြီးလို့ဖြစ်နေပါဘောလားအဆရှိနေတဲ့ဘောင်ကိုမလာရဘူးလားအဲ့တော့ပြိဿသမုပ္ပါဘယ်နည်းတန်းလဲအဲ့ဒါဘာဖြစ်လို့ပါလဲကဲဒီကရှိဆက်လွယ်အောင်မယ်ဆိုဒီသုံးမျိုးကိုယ်ပိုင်ရအောင်ပါပဲဒီကရှိဆက်လွယ်အောင်မယ်ဆိုရင်ခိုင်းဒါဖြင့်ဒကာဓမ္မတို့ခမရုပ်ကုလူရှင်ကယူမယူရလားလို့ဆိုတာပဲရိပ်မိယူတာဟောဒကာဓမ္မတို့ခွန်ကြီးကပြောတာလားခမားတို့မှန်ထောင်တာကငုံမဲ့ပဲထောင်လိုက်တာယူလို့လားမယူလို့လားယူတာခမားတို့ကဘုရားရှင်များသွားပြီးကျုပ်ဘယ်ကမှမစိုးအာငွေတော်ဟောအန္တရာယ်ကင်းရပါလိမ့်ဖေရမှန်ပြန်ထောင်လိုက်တာငုံမဲ့ကြီးထောင်နေအန္တရာယ်တော့ကင်းရပါလိမ့်လို့ဆိုရဲမှန်ထောင်တော့ဘယ်ပဲထောင်အဲ့တော့ခမားတို့ဟာကအမတန်ခဲ့နေပြီဆိုတာဟောတွန်းလိုက်လို့ပေါ်လိုက်ငရင်ကိုကိုကိုမေတ္တာပို့ကြရလားအဲမေတ္တာပို့တော့ကိုကိုကိုကျမ်းပါစေကိုဤစိတ်ကိုဤဆင်းရဲခြင်းစိတ်ဆင်းရဲခြင်းကိုတရားဓမ္မတို့ကြောက်လွန်းလို့အဟံဝေတော်ဟောမိမလုပ်ကြဘူးကိုကိုမှာဘာဖြစ်ခြင်းじゃချမ်းသာခြင်းချမ်းသာခြင်းလို့ရှင်အဲ့ဒါကဒါလောက်မဆုရှဘူးတော့မှန်တောင်မလွဲလို့ရှင်ချမ်းသာသဘောကျမှန်တောင်မလွဲရှင်းကြပါလားတရားဓမ္မဒါဖြင့်မြစ်တာကိုနဲ့မှန်တောင်တဲ့တာနဲ့ဘယ်ကသာကောင်းမြစ်တာကိုပြီးမှန်တောင်ရဲနေမကောင်းဘူးဆိုတာသိကြမလား gain တရားဓမ္မကမှန်တောင်တစ်ခါလွဲလို့ရှိရင်တစ်သက်လုံးမြည်ရင်လည်းမျက်ခွဖြစ်ရပေါ်ကြမှန်တောင်တစ်ခါလွဲရင်ဒီရကတော့ကြာသားကြီးပေါက်ပွားလာမယ်ဟုတ်လားခင်မုန်းတွေဖောက်ပြန်လာမယ်ခင်မုန်းမှဖောက်ပြန်လာမယ်ဆိုလို့ရှိရင်ဘယ်နဲ့တုန်းတရားဓမ္မကပထမမှန်တောင်လွဲလိုက်တာလေအဲ့တော့မျက်ရည်ကြပေရာတွေကဥက္ကမောင်သိင်းလို့ဆဲလို့ကိုပြီးနိုင်နေရဲ့လားမပြီးနိုင်လို့ပေါ်ပြတူးလို့ဆွေးလို့ဆိုတာလာလာနေတာမပြီးနိုင်လို့ဘယ်လိုပြောကြတာတူးလို့ဆွေးလို့ဆိုတာမင်းအဲ့ဒီကိုကြီးဆက်ထုံတာပဲဘယ်ပြန်လာထောင်လေးတော့ဒီတကယ်ရင်အာသာဆိုတဲ့ပဲခမီးဆိုတဲ့ပဲခင်မဆိုတဲ့ပဲကြီးလက်ထောင်နေတာကျုပ်တော့သေးဆောင်မကြည့်ဘူးမဟုတ်ပါဘူးမသေးခင်ကြည့်နေတာပါတရားဓမ္မတော့မသေးခင်ကိုကဒီလူတို့ပြီးရဲ့လားမပြီးတော့သေးတော့မကြည့်ဘူးတဲ့မသေးငယ်ကြည့်ရလဲပြန်မကြည့်ဘူးရှင်းညလားဒါပြန်ကဓမ္မတဲ့ဒီလိုလုပ်ကြကြတော့ဘုရားစကားကူတာဘုရားဘုရားဆိုတာဘယ်လိုကြောင့်ဘုရားတုံးဆိုလို့ရှိရင်ဒကာဓမ္မကနှခွန်းမစကားကိုမပြောရတော့ကြောင့်ဘုရားရိမ့်ပြီဘုရားဆိုတာဘာပါလဲရှင်းမင်းရောနှခွန်းဘယ်တော့မှမပြောဘူးတဲ့သူမောင်ကိုပါတယ်တော့နေဒါဖြင့်နှခွန်းသောစကားမပြောရတော့ကြောင့်ပါတော့ကဲတစ်ခါသွားလိုက်တခွန်းနဲ့အမှန်ကိုပြောရတော့ကြောင့်လေဖေရရှင်းမလားတခွန်းနဲ့နှခွန်းသောစကားကိုတခွန်းနဲ့အမှန်ကိုပြောရတော့ကြောင့်ဒါဖြင့်အဲ့ဒီစကားလေးတလုံးမမေ့ကြည့်ပါနဲ့နော်မင်းတို့မှန်ထောင်ရင်ထောင်ပါကြံရင်ကြံပါကွာခန္ဓာဘက်ကိုလှည့်ထောင်ပါတခွန်းနဲ့အမှန်ပြောလိုက်ခန္ဓာဘက်ကခုလည်းကလက်ထောင်။ဒကာဓမ္မတို့ဘယ်လက်လက်ထောင်အောင်။ခန္ဓာဘက်လက်ထောင်တော့ကိုယ်တည်းအခုလိုတရားကြီးဝါထားတဲ့ပုံကိုယ်ကြီးကြတော့ခန္ဓာတွေက
ရလာပြန်လဲဩဒုက္ခသစ္စာပါလားအရင်စိတ်ကလေးပြတ်သွားပြန်လို့ဒုက္ခသစ္စာပါလားဆိုတော့ခန္ဓာဒီခန္ဓာကြီးဘာဖြစ်နေပါလဲငုံမှာလှဲ့ထောင်လက်ခံလို့ချင်းခန္ဓာကြီးကပင်ကိုယ်ကတံခိတေနပြင်စုပါဒနက္ခန္ဓာပြီဒုက္ခသစ္စာလို့ဟောထားတော့သူကဒုက္ခသစ္စာဒုက္ခသစ္စာပဲပြောသောကြောင့်ဒုက္ခသစ္စာသိတဲ့ကျွတ်တို့မဲ့ခင်မဲ့ပေါ်ရမန္တန်တဲ့ဘာသစ္စာပေါ်မလဲမန္တန်မန္တန်တဲ့ဒီနေ့ပြင်တယ်တဲ့မောင်ထွန်းလိုက်မောင်ကိုတို့သေသေးချာချာမှမဲ့ခင်သစ္စာပေါ်တယ်ရှင်းမလားမန္တန်တဲ့မဲ့ခင်သစ္စာပေါ်တယ်ဆိုတော့ဓမ္မတို့ကောင်းကောင်းရေးမိဗလားဥက္ကမောင်ရေးမန္တန်တဲ့ဘာလဲအဲနှခွန်းတော်ဆရာမပြောတတ်သောကြောင့်လည်းဖရာတခွန်းနဲ့အမှန်ပြောတတ်သောကြောင့်လည်းဖရာကခံစားပဲလှဲ့ပါကွာဘာသစ္စာတုံးဆိုပြီးလှဲ့ထောင်ပါရှင်းမလားဘယ်နဲ့လှဲ့ထောင်ပါခန္ဓာဝဲလှဲ့ထောင်တော့ခန္ဓာကနာပြလိုက်လဲဒုက္ခသစ္စာရပြလိုက်ကောအိုးပြလိုက်ကောအဲဒုက္ခသစ္စာအရင်စိတ်ကလေးတွေပြက်ပြက်ပြလိုက်ပြန်အဲဒုက္ခသစ္စာကြီးပြတော့ဒုက္ခသစ္စာပဲလှဲ့လို့ဒုက္ခသစ္စာသိတယ်မဂ္ဂသစ္စာဒီလိုစိတ်ဘွားနဲ့ဘွားနဲ့ပေါ်ဘောဦးလားဒါဘယ်နဲ့ကြောင့်ဒီရိပ်ပေါ်လာပါလိမ့်မလို့တရားဓမ္မတွေကแก้ไขကြည့်တော့မှန်တောင်တဲ့လို့ရှင်းကြဗလားတရားဓမ္မတွေဒါပြန်မှန်ပဲပဲလက်ထောင်ပဲအဲမှန်ဆိုတော့ခင်ဗျားတို့ကမသိဘဲနေပါဆိုခင်ဗျားတို့ကြံလုံးမှာခန္ဓာပဲလက်ကြရှင်းမလားခင်ဗျားတို့ကြံလုံးမှာအဲခန္ဓာပဲလက်ကြံဒီဟာရယောက်တို့အကြည့်မှာခန္ဓာပဲလက်ခန္ဓာပဲလက်ရရှင်မဲ့ခင်စိတ်ပေါ်မှာဒါဖြင့်ဒကာရမတို့မဂ်ခင်ပေါ်ဖို့ရာဟာမဂ်ခင်ဆိုတဲ့ကိလေသာမာရင်တော့ကိစ္စရီတိမကောဆိုတဲ့အတိုင်းမဂ်ခင်ပေါ်ဖို့အလုတ်တွေကားလို့ခြင်းဖြင့်မှန်တောင်တဲ့မတဲ့ဒီပေါ်မှာမှီတယ်လို့ယနေ့တရားပေါ်ဆုံးဖြတ်ချက်ချစမ်းအမတန်ဟုတ်တယ်နော်ဒကာရမတွေဒီဒီတလုံးနဲ့ကိစ္စပြီးနိုင်တယ်ဥက္ကမောင်ဘူးလားပြပါဗျာကဲဥဆိုင်ရင်တော့မှန်တောင်တဲ့ရင်ပဲဘာပေါ်ပေါ်လို့များတယ်ကဲခန္ဓာဘက်ကလည်းထောင်တယ်ထင်စမ်းပါလေဘာသစ္စာတုံးကတွေးလုံးနဲ့ထောင်ကြည့်စမ်းပါဘာသစ္စာလို့ခေါ်လာမယ်ထင်အဲမဂ္ဂနဲ့ဒုက္ခသစ္စာလို့ခေါ်လာတော့ဒုက္ခသစ္စာကိုပြီးတဲ့မဂ္ဂသစ္စာမှကိုဘောရပါဘောရပါဟုတ်တယ်ပေါ်ပြီဟုတ်ပါပါဒါဒုက္ခသစ္စာပဲလက်လိုက်တော့ဒုက္ခသစ္စာကဒုက္ခသစ္စာမှန်လို့တော့တရားမင်းစားပရိသတ်ဓမ္မေသောပိသတိဟောမနောဝိညာဏဆိုတဲ့မဂ္ဂသစ္စာပေါ်လာမပေါ်ပါနဲ့ဆိုလို့ရသေးရဲ့ဩဒီတရားမျိုးဒကာဓမ္မတွေနှလုံးသွင်းပါခင်ဗျားတို့ဒီတိုင်းကနှလုံးသွင်းနေမယ်ဆိုလို့ရှိရင်ဖြင့်ဒါယောနိတော်မန္တိကာရဖြစ်တာကတမျိုးဥက္ကမောင်ကြီးမှန်တောင်တဲ့သွားလို့မက်ပေါ်တာဆိုတာလဲယောနိတော်မန္တိကာရပါပဲရှင်းကြလားမှန်တောင်တဲ့သွားတော့သစ္စာအပြင်ဘာသစ္စာပေါ်နှလုံးသွင်းအပြင်ယောနိတော်မန္တိကာရပေါ်တော့ဘာသစ္စာပေါ်အဲ့ဒီမက္ကသစ္စာကိုယောနိတော်မန္တိကာရစေသိက်တွေကမပါဘူးလားကဲမောင်ကိုရမောင်ထွန်းနိုင်လို့ကျေနပ်ပလိုက်ကျေနပ်ပါဘုရားဒါပဲနဲ့ကြောင့်ဒီမက်တို့ယောနိတော်မန္တိကာရတို့ပေါ်ရပါလိမ့်မလို့မာနဘယ်ဘက်လှဲ့လိုက်ဟောခန္ဓာဘက်လှဲ့လိုက်တော့ခန္ဓာကတော့ဖြင့်ဒကာဓမ္မတို့ခမည်းတော်ကဖေးလိန်ထားတယ်သူကအတုပါပဲပြောတယ်ခမည်းတော်ဖေးလိန်ထားမှခန္ဓာကဘယ်လိုပြောလဲဥဖေးလိန်နဲ့ပဲချွေးတွေတွေ့လာတယ်ဆိုတော့သုံးနှစ်ခွဋ်တာသားတွေကသေတော့ချွေးမလားဘူးလားအဲ့ဒါသူပါလားအခုပါလားဘင်းဝိညာဉ်နဲ့ပဲနောက်ဖေးသွားကျင်လာတဲ့တရားဓမ္မဘာဖြစ်လာကြလဲအခုပါပဲသူပြရတယ်ဘုရားအဲသူကတော့အတုပါသဘောသူစွန့်ရလားအဲ့ဒါခန္ဓာဝဲလက်လိုက်တော့အတုကသိတဲ့မကတ္တသာဘုရားဒီနေ့ဩတဲ့ခန္ဓာကြီးကလည်းပြင်းပြင်းနဲ့ဒုက္ခရောက်နေပါလားလို့ဆိုတဲ့ဒုက္ခသိတဲ့မကတ္တသာဘုရားမပေါ်ဘူးလားအဲ့ဒါကဘာဖြစ်လို့ပါလဲဒါဖြင့်အော်ခင်ဗျားတို့ရှင်လည်းတယောက်တယောက်ဓမ္မမေးချွေခြင်းပဲဘုန်းကြီးတပည့်တွေကြီးပဲဆိုတာသိတော့မှန်တော်မလွဲနေနဲ့မှန်တော်မလွဲနေနဲ့လက်တို့ရစမ်းပါဘုရားတို့ရစမ်းပါတယောက်တယောက်ဒါတို့မှနေရကြမှာနော်ဘုရားဘုရားမတို့ရဲဘူးလားတို့ရဲပါတယ်အခုဓမ္မမေးချွေရကြရကြရင်တို့ဘာမှမမလွဲမှန်တော်မလွဲနေနဲ့နော်ရှင်းမြန်နိုင်ကြရတာမှန်တော်မလွဲလို့ရပြီမမျက်နှာကြည့်လိုက်ရင်သိနေပြီကောမသိဘူးလားပြုံးနေတဲ့ပုဂ္ဂိုလ်လည်းသူအေးဆုံးပြုံးနေတာဟာမငောင်းလဲနေပြီဒီတလောက်မပြုံးမှန်းနဲ့သူ့လည်းဒိတ်သေးပါမဲ့နေတဲ့ပုဂ္ဂိုလ်ကြတာလဲမငောင်းလို့ရင်းနဲ့ဆရာဘုန်းကြီးဟောတယ်မငောင်းလဲရင်ပြိဿသမုပ္ပါဒ်တဲ့ပြိဿကံချင်းရဲ့သံသရာဒုက္ခရောက်တဲ့မှတ်မိကြလားမငောင်းလို့ပြိဿကံကသံသရာမှာ
အဲ့တော့ဘုန်းကြီးကလည်းဟောထားတယ်ဘုရားကလည်းဟောထားတယ်ဆိုမိမမိမယင်လက်တွေ့ကြပါယောက်ျားယောက်ျားချင်းရောဘာလို့ဘယ်ခါတွေ့အောင်မှာလဲဆိုတော့သူမျက်နှာကြည့်ရင်ခင်ဗျားတော့ကုန်ပြီမယ်မသိပြီဘူးလားအင်းပြောနေလို့ရှိရင်လည်းမနာမလို့သူဗန်ငွေရလို့ပြောင်းလားအသားလေးပြန်လာလို့ပြောင်းလားသမီးလေးကိုအကြောင်းပြုပြီးပြောင်းနေရောလားဆိုလို့ရှိရင်မှန်ကောင်းလို့ပြောင်းအဲ့ဒါတော့ပါလို့ကြာလက်တော့ဟာဒီဥစ္စာလေအယူကြီးမှုခေါ်တဲ့ရှင်းပြီလားအယူကြီးမှုခေါ်ရဲဆိုတော့ယူလို့ပြုံးတာကိုမှန်ပါဘူးဒီသားလူမျိုးလေးဆိုတော့ဘာသစ္စာလဲဒုက္ခသစ္စာကြည့်လို့ရှင်းမယ်ဒုက္ခသစ္စာလို့နှောင်းနှမှန်လို့ရှင်းမဂ္ဂသစ္စာပေါ်ရမှာမဂ္ဂသစ္စာရင်ပြုံးတဲ့စိတ်ပါကုန်ပါပါရတော့တမာရီတိတမာသင်္ကပ္ပတမာဝါယမတမာတိတမာတမာရီပြုံးတဲ့စိတ်ပါရလားအဲ့ဒီတည်းကပြုံးနေတဲ့ခင်ဗျားတို့ဘယ်လိုလက်တော့ကြာမလဲမန္တောင်မရွေးစီမနဲ့ဒီမှာလေဆရာသူကြီးမန္တောင်မရွေးစီမလားသိမ့်မပြုံးမနဲ့တို့ရကမ္မလင်းလေးကလားဒါကမဲ့နေတဲ့ပုဂ္ဂိုလ်မျက်နှာကြီးစူပြီးနှကန်းနေထောင်းနေတဲ့ပုဂ္ဂိုလ်ရတယ်ဘယ်နဲ့ပြောကြအောင်လို့ရတော့မန္တောင်မရွေးစီမနဲ့မန္တောင်မရွေးစီမနဲ့ဆရာဘုန်းကြီးမျက်နှာလည်းထောက်ပါအောင်ဖရာလည်းထောက်ပါအောင်ကိုယ်လည်းမန္တောင်ရတဲ့ခြင်းငယ်စားပြီးနှကန်းလူညာနဲ့မတူဘူးထောလာပြီးဆိုတဲ့ဒုက္ခသစ္စာတော့မသိရဘူးလားအဲဒုက္ခသစ္စာသစ္ဆုပ္ပမဒုက္ခသံဃာမလေးဒကာရမတို့ဒုက္ခကြည့်ကြရမယ်ဆိုတော့မှားသေးလားဒါကြောင့်ဒီနေ့တရားမှာမောင်ကိုတို့မောင်ထမ်းလိုက်တယ်နှလုံးထဲရှိနော်မှန်တယ်လို့ရင်ပြိဿသမုပ္ပါ၃မျိုးထွန်းဒကာရမတို့ဘယ်လိုလဲမှန်တယ်တွေ့လို့ရှိရင်ပြိဿသမုပ္ပါပြန်တယ်မှန်တယ်ကဲဒါနဲ့ပြတ်တာဒီဒုက္ခနေရောဟောဒီဆက်တာဒီဒုက္ခဓမ္မူရောဟောဒီဆက်တာဒီပြတ်တာဒီအဲ့ဒါဘယ်ကြိုက်တော့ခင်ဗျာဒီရောဟောဒီကြိုက်တယ်ဆိုတာဒီရားခွဲတဲ့ဒီမူရခင်ဗျားတို့ကအိန္ဒိယဖောက်ပြန်ကုန်တာသိခဲ့သွားတာကဲဒကာရမတို့ဒုက္ခခန္ဓာဒုက္ခညာကျုပ်ကြောက်တာတော့ဖြင့်မပြောနဲ့တော့ဒုက္ခကြောက်လို့ကိုကျုပ်ဖြင့်အေးအေးနေလိုက်တော့တာဘေးအေးနေမလို့ပန်းကထောင်တာအလိုလိုထောင်တယ်ရိမ့်နေကြလားခိုင်းနေကြဓမ္မတို့ခန္ဓာဝဲထောင်ရင်သစ္စာညာပေါ်မယ်တက်လာပြီတလုံးတက်လာပြီဓမ္မတို့ခန္ဓာဝဲထောင်လိုက်ရင်သစ္စာညာပေါ်သစ္စာညာဆိုတဲ့မဲ့ကင်တွေပေါ်တယ်ခန္ဓာဝဲထောင်လိုက်လို့ရှင်သစ္စာညာဆိုတဲ့မဲ့ကင်ပေါ်လာတယ်တပည့်ကြခန္ဓာဝဲမထောင်မှသာပဲသမီးပဲပြည့်စုံပဲလက်မယ်ဆိုလို့ရှင်ဖြင့်တဲ့ဒဂရမတို့သစ္စာညာမပေါ်ဘူးသဘောကျလားသစ္စာညာမပေါ်တဲ့အခါကျလို့ရှင်သစ္စာမသိတဲ့မိစ္ဆာညာပေါ်တယ်သဘောကျသစ္စာမသိတဲ့ဒါနဲ့ခန္ဓာပဲလဲလိုက်ရင်ဒါဖြင့်ဓမ္မရတို့ကဓမ္မစကြာတွေရုပ်ပြီးသစ္စာညာရရန်လိုက်တာလွန်လို့ဓမ္မစကြာတွေသစ္စာညာကိစ္စညာကတ္တညာလို့မလာဘူးလားလာတော့ခင်ဗျားတို့မှန်တောင်တဲ့သစ္စာညာပေါ်ပါတယ်ဒဂရမတို့မန္တန်တဲ့ဘယ်ဘက်ထည့်ရမှာလဲခန္ဓာဘက်လိုက်တော့ခန္ဓာကဘာရင်းများပြောလို့ဆိုလို့ရှိပါလိမ့်ဒုက္ခသစ္စာလို့ပြောလို့ရှိရင်အတုပလို့ရောအနိစ္စလို့ရောငါဒုက္ခလို့ရောအနတ္တလို့ရောအဲပြောတဲ့အတိုင်းနဲ့ခန္ဓာကပြောတဲ့အတိုင်းဒီမှာဉာဏ်ဖြံဉာဏ်ပေါ်လာတာပဲကဲပါဠိတော်ပြောလိုက်မနင်းစပရိစ္ဆာဓမေစာဝိသတိမနောဝိညာဉ်မကြိုက်ဘူးလားကြိုက်ပါဘူးဒါကမနှောကြည့်ပုံဝင်မှမှန်ကိုဒီဘက်လှဲ့လိုက်လို့ခန္ဓာဘက်လှဲ့လိုက်လို့ခန္ဓာ၅ပါးဘက်လှဲ့လိုက်တဲ့တွေ့ခန္ဓာ၅ပါးသိတယ်ဒကာဓမ္မတို့မဲ့ညာပေါ်လာတယ်သစ္စာညာပေါ်လာတယ်ရှင်းမလားဘာညာပေါ်လာသစ္စာညာပေါ်လာတယ်ဆိုတော့သူလောင်းလို့လာဒကာဓမ္မတို့မှန်တောင်တဲ့ဖို့အလုလားရှင်းမလားဒါဖြင့်ဘရုနိဗ္ဗာန်ရောက်သွားတယ်မန္တန်တဲလို့ရမှတ်ပြီတော့သဘောကျလားဘရူပြင်းသောတာပန်တည်သွားတဲ့ခန္ဓာပဲဆဲရှင်းမလားခန္ဓာမှာသစ္စာညာကိစ္စညာကတ္တညာရသွားလို့ဒကာရမတို့သောတာပန်တည်တာမဟုတ်လားအဲ့ဒါသူပဲလေလေအခုမှအဲဘရူသောတာပန်တည်သွားတယ်ဘယ်ပဲလေဘရူနာရန်တည်သွားတယ်အဲဘယ်ပဲလေခန္ဓာနဲ့လဲတော့သူကဉာဏ်လေးရသွားတယ်။ဥစ္စာဉာဏ်၊ကိစ္စဉာဏ်၊ကတ္တဉာဏ်ကြောင့်ရသွားတယ်။ရှင်းကြလား။ဘုရားဘုရားဖြစ်သွားတဲ့ပြိဿကဗုဒ္ဓဖြစ်သွားတဲ့ဒကာရမတို့ဘယ်နဲ့ကြောင့်ပါလဲ။အ
အဲမနောကြည်မှန်တဲ့လို့မနောကြည်ဘာကခန္ဓာပဲဆက်လိုက်ဆက်လိုက်တဲ့အခါကျတော့သစ္စာသိတယ်ညာမလားဘူးလားသစ္စာလေးကိစ္စသိတယ်ညာဒုက္ခတာပြိဏတော်ဒီခန္ဓာကြီးကနှိမ့်ဆက်နေတာပါလားဆိုတဲ့ကိစ္စညာနေကောမလားဘူးလားကတ္တညာဆိုတဲ့ဟောသစ္စာဖြင့်သိပြီးနေပြီဆိုတဲ့ညာနေကောမလားဘူးလားဒါဖြင့်ဒကာဓမ္မတို့မှန်တောင်တဲ့လို့ရှိရင်သောတာပန်တရားကနာဂံယန္တာဖြစ်မှန်တောင်လဲလို့ရှိရင်ဖြင့်သံဃာအိုဝဲနာဘွဲတဲ့နှွေးကြတယ်ဟုတ်ပါဗျာအိုဝဲနာဘွဲဒီဘွဲတွေကခင်ဗျားတို့ကြီးပဲရင်းနေကြလားမှန်တောင်တဲ့ဘုရားဒီနေ့တရားမှာအေးမရှိဘူးလားရှိပါဗျာ gain ဒါဖြင့်တရားဓမ္မတို့မှန်တောင်တဲ့ဘုအေးလောက်ယောဂကြီးတဲ့မှာကြီးတဲ့တရားများရှိသေးသလားရှိပါဗျာဩဒီနေ့တရားဓမ္မတို့အလွန်အေးကြီးပြီးဒီကာလတို့ဖြင့်အနန္တရိပြည့်တဲ့နေပဲတိဥ္စာခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုဆက်အောင်လဲမန္တန်ဝဲဆက်မန္တန်ဝဲသိလားလားမန္တန်တဲ့ပြတ်သဘောကျမန္တန်ဝဲပရိစ္ဆေသမုပ္ပါဒ်ဆက်ဆက်လာတာပဲမန္တန်တဲ့ဘိုင်းဖြင့်အဲ့တော့ကိုယ့်ကိုယ်ကိုဆုံးမကြပါနဲ့ဩမင်းဟာမနှောကြီးမှာလူတိုင်းမှာရှိတယ်နော်ဒဂရမတို့သောတာပန်မှာလည်းရှိတာသရဂမနာဂံယံဒါရီမှာလည်းရှိတာပဲကုသဇေနေမှာရောဘယ်နဲ့ကြောင့်ကုသဇေဖြစ်နေပါလိမ့်မလို့ဆိုတော့မှန်တောင်လွဲလို့ဘယ်နဲ့ကြောင့်သောတာပန်ဖြစ်သွားပါလိမ့်မလို့လက်တဲ့သူဒီမှာဗျာဒဂရမတို့ကကြံလုံးတရားလို့ကြံလုံးတရားကိုခွန်ကြီးကဟောနေတယ်ဒီလိုမျိုးနဲ့တော့သစ္စာတိုင်းမှာသိချာတယ်ကြံရင်တိခန္ဓာပဲဒီကနာကြီးဘာသစ္စာတော့မလဲပြီးကြံတဲ့မက်ပေါ်ကကြီးွားတဲ့ကာမဝိတ္တဆိုတဲ့ငါးပါးရုံကာမဂုဏ်တွေဘက်ကိုမလှည့်လိုက်ပါနဲ့သိချောသဘောကျကြဒါဖြင့်ဒကာရမတို့အမတန်ရေးကြည့်တဲ့တရားဆိုတာကိုပေါ်ကြအဲ့ဒါဒီမှာတော့ပြန်ဘုန်းကြီးကရေးကြည့်တာဟောလိုက်လို့ရေးကြည့်သလိုပဲခင်ဗျားတို့ဩမန္တန်လွှဲရပြိစ္ဆာတို့ဘာချက်ပြီရှင်းမလားမန္တန်လွှဲရပြိစ္ဆာတော့ပြီဆိုကြပါစို့ဗျာသုံးစရဘုံနဲ့ဥပိ္ပနာပဲတည်းဟာကိုယ်ပိုင်မြေစုဖြစ်ကုန်ပြီဆိုကြပါစို့။မှန်တောင်တဲ့လို့ရှင်းတယ်သုံးစရဘုံဒုက္ခတွေသိင်းတယ်။မှန်တောင်တဲ့သုံးစရဘုံဒုက္ခတွေမသိဘူးလား။အေးဒါကြောင့်မြတ်စွာဘုရားရှင်ကိုရမကြီးကအေးကြံရင်ကြံရင်သစ္စာကိုကြံကြပါကွာသစ္စာပဲခန္ဓာကြီးပဲလက်ပြီးဘာသစ္စာပါလိမ့်မလဲဆိုရင်ကြံလုံးမဲ့ကသစ္စာပေါ်ကြပါစေဆိုတာမှန်တဲ့ပါစီပြောတာမှန်တောင်တာတဲ့ပါစီပြောတာရင်းမကြဘူးလားအဲ့ဒါဒကာဓမ္မတွေမှာတနေ့မှာမှန်တောင်တဲ့ကဘယ်နှခါမှန်တောင်ဝဲကဘယ်နှခါတုံးဆိုတာခင်ဗျားတို့ကိုယ့်ကိုယ်ကိုသိပါလိမ့်မယ်မသိပဲဘူးသိပါဗျာမှန်တောင်ဝဲကတော့ဖြင့်သားပဲလဲလိုက်သမီးပဲလဲလိုက်ပြည့်စည်ပဲလဲလိုက်ဟုတ်လားဇာတိရောက်တဲ့မရှိတဲ့ပဲလဲလိုက်ရှိလို့ဝန်တန်နေတဲ့ပဲလဲလိုက်ဆိုလို့ရှိရင်ဖြင့်အဲ့ဒါမှန်တောင်ဝဲကြီးမှတ်ပြီဘာရိစလာမယ်ဆိုတာဥက္ကမုံရေးပြီလားဘာရိစလာပရိသတ်မှုကစလာလိမ့်မယ်ဆိုတာသိကြပါလားအဲ့တော့ခင်ဗျားတို့မှာတနေ့လုံးမှာပရိသတ်မှုကစတယ်ဆိုတော့ခင်ဗျားတို့ဖြတ်တာပါသေးရဲ့ဩော်ဒါဖြင့်ကိုယ်ရင်ကိုထုကြတာပေါ့ဘယ်နဲ့ဆိုကြလဲကိုယ်ဒုက္ခကိုရှာကြတယ်သဘောပါကြကိုယ်ဒုက္ခကိုရှာတာဒီကိုမှမထောင်တတ်လို့သဘောကြလားကိုမှမထောင်တတ်တော့ဗရာစာယီယူရတာဒဂရမတို့ပရဇာယီဟာယူဖို့ကံကြတာပါလို့ယူတာလားမှန်တောင်တွဲလို့ယူတာပါတည်တဲ့ပဲလှည့်ထောင်လိုက်ယူလိုက်ကျွန်တော်တည်တဲ့ပဲလှည့်ထောင်လိုက်အော်ပရဇာယီကကံကောင်းကြောင့်ဖြစ်ချာလို့ယူဖြစ်ရတာလားမှန်တောင်တွဲတာလားကျွန်တော်ပရဇာယီတို့ကဟောကြည့်ပါဦးจุတန်းဝမဘဝတောင်ကံဆိုးလိုက်တယ်ကံဘူးချာကံဟုတ်ကဲ့လားပါပါလိမ့်ကြည့်ရမလားဒီတလုံးကိုလည်းသိကြမှတ်ရတယ်မတော်ရင်မောင်ကိုရရနော်မှန်ဒီတိုင်းဆွေးရပောက်ပြီးဒီကလည်းဆွေးရကလေးနဲ့တင်နေပြီးကြံလုံးကမထုတ်နဲ့ဆွေးရတွေးရဘက်ကိုကြံလုံးကမထောင်းနဲ့မျက်နှာကမပြည့်ဘူးပြတ်ပါဒီကလည်းဒီဆွေးရပောက်ပြီးဒီကလည်းမှန်ကန်နေပြီးဒီကလည်းဆွေးရရရှိတဲ့ဘက်ကထောင်းကြည့်လိုက်စမ်းဒီကရမလို့ဆွေးရရတာအကုန်ပြည့်ပြည့်ဘူးလားမြေဝါကြတာများသိသေးရဲ့ပစုစားတော့တာပဲသိတော့မသိတော့ဒါလည်းရမှန်တော်လဲရရှိသေးတယ်ဓမ္မတို့မရှိဘူးလားအဲ့ဒါကြောင့်ဘုန်းကြီးတဲ့ဓမ္မတွေမှာဘုရားခင်ကိုရမေကြီးသည်ဘုရားဘာရအောင်ဖြစ်ပါလိမ့်မလို့လို့ဆိုတော့သစ္စာညာကိစ္စညာကတ္တညာရလို့ဘုရားဖြစ်ရရင်းမကြဘောတာပံဘာကြောင့်ဘောတာပံဖြစ်ရ
ဘယ်နဲ့ကြောင့်ဒီညာနေပေါ်လာပါလိမ့်မလို့ဆိုတော့မှန်ကြောင်ကခန္ဓာပဲလက်ထောင်ပေါ်ကြဘယ်နဲ့လက်ထောင်ခန္ဓာပဲလက်ထောင်တော့ခန္ဓာကိုလည်းဘုန်းကြီးကခြေချင်းမှန်မှန်ရှောင်ဘယ်ခန္ဓာပေါ်လာတာဒကာဓမ္မဒုက္ခသစ္စာဓမ္မဖြစ်ဖြစ်ကြီးပဲမဟုတ်လားအဲ့တော့ခန္ဓာဘက်ကမနောကြီးကနေရင်းလက်ပဲခင်ဗျားတို့မှာပရိသတ်ဘုရားပြတ်တဲ့မဂ္ဂင်မတော်ပါတခြားပေါ်ရရှိသေးရဒါဖြင့်ဒကာဓမ္မတို့ခဏငါဗရာဇာယီမှန်တောင်လဲတုန်းကသဘောကျဟာဘုရားခင်ကိုရမေကြီးကမှန်တောင်တဲ့ပြလိုက်တဲ့အခါကျတော့သောတာပန်ဒကရာကနာကညာနာဖြစ်ဘူးလားဖြစ်ပါတယ်ဒါဖြင့်အယူပြောက်ချင်ပါလို့ကြာမယ်မှန်တောင်တဲ့မယူချင်ပါလို့ရမယ်တကယ်ရယူလေခင်ဗျားတို့သဘောပါကြဗလားတရားချက်ဟောဖို့ပဲနိုင်ရစီစီတော်ကြောင်းလို့